ဒီနေ့မြန်မာနိုင်ငံရေးသုံးသပ်ချက်တွေကိုစပြီးတော့မှကျွန်တော်ပြောမယ်ဆိုလို့ရှိရင်ဘယ်အစိတ်ပိုင်းကိုပို့ပြောမလဲဆိုလို့ရှိရင်အာဆီယံပိုင်းကိုပို့ပြီးတော့ပြောဖြစ်မှာပေါ့နော်အာဆီယံမှာဒီစကားဆနဲ့ပတ်သက်ပြီးတော့မှပွဲဆူနေတယ်နော်ပွဲဆူနေတယ်ပြဿနာတွေကလည်းတက်နေအဲ့တော့အာဆီယံနဲ့ပတ်သက်တဲ့အကြောင်းတရားတွေကိုဒါဒီညပိုင်းမှာအဓိကပြောသွားမှာဖြစ်ပါတယ်လို့နော်အဲ့တော့ဘာဖြစ်လို့အာဆီယံအကြောင်းကိုဒီညမှာပို့ပြီးတော့မှပြောမှာလဲဆိုလို့ရှိရင်အကြမ်းဖက်စစ်ကောင်စီကအာဆီယံမှာလိန်ညာပြီးတော့မှသူကဒီဘယ်လိုပြောမလဲအာဆီယံကိုခွေးတုပ်ပေါက်ကနေဝင်တဲ့အလုပ်တွေလုပ်နေတဲ့အခါကျတော့အာဆီယံနဲ့ပတ်သက်ပြီးတော့မှဒီညမှာပို့ပြီးပြောမယ်အာဆီယံနဲ့ပတ်သက်ပြီးတော့မှအကြောင်းအရာတွေပို့ပြောဖြစ်မယ်ဒီညကနော်အဲ့ပြီးတော့မနက်ပြန်ဆိုလို့ရှိရင်17ရက်12ရက်17ရက်12ရက်ကလည်းဒါအင်မတန်ကိုအရေးကြီးတဲ့နေ့ဖြစ်တယ်အဲ့တော့17ရက်နဲ့12ရက်နေ့မှာလည်းဘာအခြေအနေတွေဘယ်လိုတွေဖြစ်လာမလဲနောက်ဒီပြီးခဲ့တဲ့ရက်ပိုင်းကပေါ့နော်ဒီအာဆီယံမှာဆွေးနွေးသွားတဲ့အကြောင်းတရားတွေနဲ့ပတ်သက်ပြီးတော့မှလည်းအာဆီယံမှာဘယ်လိုတွေပွဲစုနေလဲဆိုတဲ့အကြောင်းကိုဒါဒီညမှာအဓိကပြောသွားမှာဖြစ်ပါတယ်အဲ့တော့ပြည်ရင်းမှာကကြတော့အကြမ်းဖက်စစ်ကောင်စီဒီပြည်သူလူထုကိုသူလုံးဝမတော်တာနိုင်ဘူးဒါဆိုပြည်ရင်းကိစ္စကတော့အရင်စိတ်ချရတယ်ပြည်သူလူထုရဲ့လက်အောက်မှာအကြမ်းဖက်စစ်ကောင်စီရှိတယ်ပြည်သူကိုလုံးဝကျော်လွန်နိုင်စွမ်းတော့လုံးဝမရှိဘူးလုံးဝကျော်လွန်နိုင်စွမ်းမရှိဘူးပြည်သူအားကိုအကြမ်းဖက်စစ်ကောင်စီကလုံးဝကိုကျော်လွန်နိုင်စွမ်းမရှိဘူးဒါပေမဲ့သူဒီအာဆီယံမှာသူတို့เนี่ยပတ်သက်ပြီးတော့มาပေါင်းထားတဲ့កောင်នេះねបងเนาะဒီအဲ့အာဆီယံမှာနည်းနည်းဒီအကြမ်းဖက်စစ်កောင်စီကဘယ်လိုအကွက်မျိုးတွေကိုရွှေ့တယ်လဲဘာတွေလုံနေတယ်လဲဆိုတော့အရာเนี่ยပတ်သက်ပြီးဒါကျွန်တော်တို့စပြောသွားမှာဖြစ်ပါတယ်အဲ့တော့အာဆီယံမှာအခုအဖွဲ့တွေ꿰နေတယ်ဘာကြောင့်꿰တာလဲအကြမ်းဖက်စစ်កောင်စီเนี่ยပတ်သက်ပြီးတော့มาအဖွဲ့တွေ꿰တာဘာကြောင့်꿰တာလဲမြန်မာပြည်သူပြည်သားကိုတတ်တဲ့အကြမ်းဖက်စစ်កောင်စီလူမျိုးသုံးတပ်ဖြတ်မှုကိုကျူးလွန်တဲ့အကြမ်းဖက်စစ်កောင်စီဒီလူမျိုးသုံးတပ်ဖြတ်မှုเนี่ยပတ်သက်ပြီးတော့มาအကြမ်းဖက်စစ်កောင်စီเนาะမြန်မာပြည်သူပြည်သားတွေကိုရရဆက်ဆက်တတ်ဖြတ်တဲ့အကြမ်းမဆစ်ကောင်စီလူတတ်မှုကျွလွန်တဲ့ဒီအကြမ်းမဆစ်ကောင်စီနဲ့ပတ်သက်ပြီးအာဆီယံကဘာလဲဆိုလို့ရှိရင်လူသားချင်းစာနာမှုအစည်းအဝေးလူသားချင်းစာနာမှုအစည်းအဝေးလူသားချင်းစာနာမှုအစည်းအဝေးအဲ့ဒီလူသားချင်းစာနာမှုအစည်းအဝေးမှာလူတတ်သမားတွေကိုနေရာပေးတယ်ဆိုတော့အာဆီယံမှာရှိနေတဲ့လူတွေအားလုံးကအကုန်လုံးကတော်တော်များများအောင်းအောင်းသွားကြတော့ပေါ့နော်ဟာလူသားချင်းစာနာမှုအစည်းအဝေးဘက်မှာလူတတ်သမားကိုနေရာပေးတယ်ဆိုတော့အာဆီယံမှာအာဆီယံမှာနော်ဒီအာဆီယံမှာဒီမြန်မာနိုင်ငံအရေးနဲ့ပတ်သက်ပြီးတော့မှာတာဝန်ကျတဲ့ကမ္ဘောနီးယားဒီဟွန်ဆင်ကအုံနောက်ကိုပြည့်ရလားကြက်ကိုပြည့်ရလားကဲအာဆီယံမှာစပြီးတော့မှာကျွန်တော်တို့ဒါပြဿနာဖြစ်လာပြီကဲဟွန်ဆင်ဒီကြက်ပြည့်ရလားအုံနောက်ပြည့်ရလားကဲအာဆီယံမှာရှိနေတဲ့လူတွေအားလုံးစကားပြောလာပြီပြဿနာတွေတက်လာပြီဘာကြောင့်လဲလူသားချင်းစာနာမှုအစည်းအဝေးတဲ့လူသားချင်းစာနာမှုအစည်းအဝေးလူသားချင်းစာနာမှုအစီအွေလူသားချင်းစာနာမှုအစီအွေအကြမ်းဖက်စစ်ကောင်စီရဲ့ကောက်ချစ်ရုံမှာမူကတမတော်သားတွေပုံမှာလည်းကောက်ချစ်ရုံမှာလည်းပြည်သူပြည်သားတွေပုံမှာလည်းကောက်ချစ်ရုံမှာတနိုင်ကောင်လုံးပုံမှာလည်းကောက်ချစ်ရုံမှာပြီးလဲပြောသူကအပေါ်စီကနေပြီးတော့မှဘာနာမည်ကောင်းယူမလဲဆိုလို့ရှိရင်လူသားချင်းစာနာမှုနှလုံးသားရှိတယ်လို့ဘာလို့လို့ねလူတက်သမားကသူ့ရဲ့လူတက်မှုတွေကိုကာကွယ်ဖို့တက်သူစူးစမ်းလာတယ်ဆိုတော့တွေ့ရတယ်အဲ့တော့လူတက်သမားကသူ့ရဲ့လူတက်မှုတွေကိုကာကွယ်စူးစမ်းလာတဲ့အနေအထားကိုတွေ့ရတယ်ဒါပေမဲ့ဒီလိုမျိုးလူမျိုးသုံးတက်ဖြတ်မှုကိုကျူးလွန်ခဲ့တဲ့လက်ဆလက်နာရှိနေတဲ့ဒီအကြမ်းဖက်စစ်ကောင်စီเนาะအခုလည်းဒီအာဆီယံအစည်းအဝေးနဲ့ပတ်သက်ပြီးရှိနေတဲ့အချိန်တွင်းမှာပဲရွာတွေကိုရရဆက်ဆက်မီးရှို့တဲ့အကြမ်းဖက်စစ်ကောင်စီเนาะဒီကနေဒီမှတ်တမ်းတွေအားလုံးကိုကဘာကြီးကနေ့ရက်စဉ်တိုင်းဒီသတင်းတွေဒီ message တွေအကုန်ရနေတာလေအဲ့တော့ဒီအကြမ်းဖက်စစ်ကောင်စီကိုလူသားချင်းစာနာမှုအစည်းအဝေးဘက်မှာနေရာပေးတဲ့ဒီဟွန်ဆင်ကဘာဖြစ်နေတယ်လဲဆိုလို့ရှိရင်အခုအာဆီယံမှာပတ်ပတ်ဆက်ဆက်ရရဆက်ဆက်သူ့ကိုဝေဖန်မှုခံနေရတယ်ပြီးတော့ဝေဖန်ယုံနေမကတော့ဘူးအာဆီယံမှာအခုအဖွဲ့တွေကကွဲကုန်ကွဲကုန်အဲ့တော့မလေးရှားလည်းတော်တော်လေးကိုအမြင်ဆောင်သွားကုန်ပြီအကုန်လုံးကျန်တဲ့အဖွဲ့တွေကလည်းအမြင်ကဆောင်းလာကုန်ပြီအဲ့တော့သူတို့ရဲ့ဒီအာဆီယံမှာကအခုအဲ့ဒီပြဿနာတက်နေအာဆီယံမှာဟိုအဖွဲ့တွေကကွဲလာတယ်ပေါ့နော်အဖွဲ့တွေမှာကွဲလာပြီးတော့မှအဲ့လိုမျိုးအဖြစ်ပြက်ပြက်လာနော်အဲ့ဒါအခုအာဆီယံမှာအခုဖြစ်ပြက်နေတဲ့အကြောင်းတရားအခုဒီပြီးခဲ့တဲ့ရက်ပိုင်းမှာလူသားအာဆီယံလူသားချင်းစာနာမှုအစိုးရဘက်မှာတဲ့အကြမ်းဖက်စစ်ကောင်စီတက်ခွင့်ရတာနော်ဒါပေမဲ့အဲ့ဒီတက်ခွင့်ရတာကအစိုးရတည့်ရက်အနေနဲ့ခွင့်ပြုလို့တက်ခွင့်ရတာမဟုတ်ဘူးသူတို့ကိုအစိုးရအဖြစ်အတိမတ်မပြုဘူးအစိုးရအဖြစ်လည်းအတိမတ်မပြုပါဒါပေမဲ့လူသားချင်းစာနာမှုဆိုတာဒီအကြမ်းဖက်စစ်ကောင်စီကိုဗျာဒီဟွန်ဆင်ကနည်းနည်းပပနေရာပေးခြင်းလို့ပေါ့နော်ဝင်ပြီးတော့မှလုံးတဲ့အနေအထားကိုတွေ့ရတယ်။နော်ဝင်ပြီးတော့မှလုံးတဲ့အနေအထားတွေ့ရတယ်။ဒါပေမဲ့ဒီအကြမ်းဖက်စစ်ကောင်စီလူတက်မှုကျွလွန်တာတစ်ကဘာလုံးလည်းသိတယ်။
အားလုံးလည်းသိတယ်နိုင်ငံတကာသတင်းတွေမှာလည်းပါတယ်အကုန်လုံးလည်းပါတယ်ဆိုတော့ဒီအကြမ်းဖက်စစ်ကောင်စီကိုဘယ်သူကယုံမလဲဘယ်အဖွဲ့အစည်းကယုံမလဲဘယ်သူကလက်ခံမလဲအဲ့တော့ဒီဟွန်စင်ကလူသားချင်းစာနာမှုနဲ့ပတ်သက်ပြီးတော့မှဒီစကားစကိုနေရာပေးတဲ့ကိစ္စနဲ့ပတ်သက်ပြီးတော့မှအဲ့တော့ကျန်တဲ့ဝင်ကြီးတွေအားလုံးကထပြီးတော့မှကန့်ကွက်ကြပြီထပြီးတော့မှကန့်ကွက်ကြပြီဟာဒါလုံးဝမဖြစ်နိုင်ဘူးဒါအုံနှောင်ချက်မပြည့်တဲ့ဆုံးဖြတ်ချက်နေနဲ့ဒီအကြမ်းဖက်စစ်ကောင်စီကိုနေရာပေးတာပဲအဲ့တော့နေရာပေးတဲ့ကောင်ကအာဆီယံမှာဘယ်ကောင်လဲဟွန်စင်ဟွန်စင်အုံနှောက်ပြည့်ရလားဟွန်စင်ချက်ပြည့်ရလားဟွန်စင်ကဘာအဓိပ္ပာယ်နဲ့လုပ်တာလဲဘာညာခွေးကွာနဲ့အခုအာဆီယံမှာပွဲနေကြတယ်အဲ့တော့ဟိုဘက်ကဘောမအတိုင်းဝိုင်းကတော့ဟာငါတို့အာဆီယံမှာဒီငါတို့စစ်ကောင်စီနေရာရတယ်ဆိုပြီးတော့မှသူတို့တွေကတော့နည်းနည်းပပလောင်ကြတာဒါပေမဲ့အဲ့ဒါဒီအစိုးရတရက်နေနဲ့နေရာပေးတာမဟုတ်ဘူးအခုမှမင်းတို့အကြမ်းဖက်စစ်ကောင်စီက try no ကြည့်တယ် try no ကြည့်တယ်စိန်ခေါ်ပွဲကမနှက်ပြန်မနှက်ပြန်စိန်ခေါ်ပွဲမင်းတို့ဟိုဘက်ကအဖွဲ့တွေဘလူပဲပြောပြောစိန်ခေါ်ပွဲကမနှက်ပြန်အာဆီယံနဲ့ပတ်သက်တဲ့စိန်ခေါ်ပွဲကမနှက်ပြန်မနှက်ပြန်မှာပြုလုပ်မဲ့အာဆီယံဆိုလို့ရှိရင်တော့မြန်မာနိုင်ငံကအခြေအနေတွေတိုးတက်ရေးအတွက်အမျိုးသားညီညွတ်ရေးအစိုးရ MG နဲ့အလို့တော်တွဲဆောင်ဆွေးနွေးတဲ့လမ်းကြောင်းကိုလာမယ်ပြီးတော့မလေးရှားနိုင်ငံသားဝင်ကြီးရဲ့ပြန်ကြားရေးအရာရှိကလည်းပါမယ်ပြီးလို့ရှိရင်ဒီကျွန်တော်တို့ဒီအာဆီယံနဲ့ပတ်သက်ပြီးတော့မှအမေရိကန်တွဲဆောင်ပွဲတွေမှာလည်းဒါအများကြီးထိရောက်မှုပါတယ်ဆွေးနွေးမှုတွေပါလာတော့မယ်အဲ့တော့အကြမ်းဖက်စစ်ကောင်စီကိုမနှက်ပြန်နေစပြီးတော့မှအာဆီယံမှာအရေးကုန်ဘလို့နှွားမလဲဆိုတာကိုခင်ဗျားတို့စောင့်ကြည့်လိုက်စောင့်ကြည့်လိုက်အဲ့တော့အာဆီယံမှာအကြမ်းဖက်စစ်ကောင်စီကိုနေရာပေးတဲ့ဟွန်စင်လည်းဘလို့မျိုးဒုက္ခကြီးကျယ်တွေ့မလဲဆိုတာမနှက်ပြန်စောင့်ကြည့်လိုက်မနှက်ပြန်စောင့်ကြည့်လိုက်နော်အာဆီယံမှာအကြမ်းဖက်စစ်ကောင်စီကိုဘလို့မျိုးနေရာပေးခဲ့တယ်လဲဆိုတော့ဒီဟွန်စင်တီလည်းကဲနိုင်မလားဆိုတာမနှက်ပြန်စောင့်ကြည့်လိုက်ဟုတ်ပြီလားအဲ့တော့ပထမဦးဆုံးအကြမ်းဖက်စစ်ကောင်စီဒီပထမဦးဆုံးသူတို့ကနေရာရပြီလို့သူတို့ထင်တာနော်သူတို့နေရာရပြီဟာငါတို့ဒီလိုလှုပ်လိုက်တာအောင်မြင်သွားပြီလို့သူတို့ထင်တယ်နော်노ပါအာဆီယံမှာခင်ဗျားတို့ကိုအတိအမှန်မပြုပါဘူးရှက်စရာတိတ်ကောင်းတာကခင်ဗျားတို့အကြမ်းဖက်စစ်ကောင်စီအဖွဲ့တွေကအာဆီယံကိုဟာလာခင်ဗျားတို့ကိုခင်ဗျားတို့တူတော်ကောင်းအယောင်ဆောင်ပြီးတော့အာဆီယံကိုမျက်နှာပြောင်းတိုက်ပြီးတော့မှအစည်းအဝေးတွားတက်တာရတာစောက်ပေါ်တွေပဲခင်ဗျားတို့အကြမ်းဖက်စစ်ကောင်စီအဖွဲ့စောက်ပေါ်တွေဆောက်ယူလေအုံနောက်ကြက်မပြေဘာလဲလူသားချင်းစာနာထောက်ထားမှုဆိုတဲ့အဲ့ခေါင်းစဉ်နဲ့ခင်ဗျားတို့အကြမ်းဖက်စစ်ကောင်စီနဲ့ဘာဆိုင်လဲခင်ဗျားတို့ကလူသားချင်းစာနာထောက်ထားမှုဆိုတာရှိလို့လားခင်ဗျားတို့အကြမ်းဖက်စစ်ကောင်စီမင်းအောင်လှိုင်စိုးဝင်းခင်ဗျားတို့ရှိမှလူသားချင်းစာနာထောက်ထားမှုဆိုတဲ့စကားလုံးခင်ဗျားတို့ရှိမှရှိလားဘာအခုမှအယူထားပြီးတော့မှလူသားချင်းစာနာထောက်ထားမှုတွေဘာတွေညာတွေဆိုတော့ဒါမပြောနဲ့လေခင်ဗျားတို့လူသားချင်းစာနာထောက်ထားမှုဆိုလို့ရှိရင်ခင်ဗျားတို့လက်အောက်မှာရှိနေတဲ့စစ်သားတွေတောင်မှမတည်တင်ဘူးလုံးဝမတည်တင်တာလုံးဝမကြဆုံးတင်တာခင်ဗျားတို့ကလေခင်ဗျားတို့ရဲ့ဘဝတွေအတွက်ပဲစဉ်းစားတယ်တကယ်တော့ခင်ဗျားတို့တက်တွင်းထဲမှာရှိနေတဲ့စစ်သားတွေရဲ့ဘဝလည်းခင်ဗျားတို့မစဉ်းစားဘူးခင်ဗျားတို့ကအဲ့လိုမျိုးလူသားချင်းစာနာထောက်ထားမှုတွေတွားလို့တဲ့ခါကျတော့အောက်မှာရှိနေတဲ့တိုက်လိုက်ရတဲ့စစ်သားတွေသူတို့ရဲ့ဘဝတွေဘယ်လိုဖြစ်လဲဆောက်ယူဖြစ်ကုန်တာပေါ့အောက်မှာရှေ့တန်းကိုသွားပြီးအတမင်တတအသက်ပေးခံလိုက်ရတဲ့သူတွေလည်းဆောက်ယူဖြစ်ကုန်တာပေါ့ဟင်ခင်ဗျားတို့တွေကအမျိုးမျိုးလုပ်တယ်အခုလူတက်တယ်အခုလူသားချင်းစာနာထောက်ထားမှုဆိုင်ရာကိုတွားပြီးတော့မှဝင်တယ်ခင်ဗျားတို့တွေကယူနေတာမင်းအောင်လိုက်လို့စိုးဝင်လို့ပြီးရဲလို့ခင်ဗျားတို့ကြက်မပြေဘူးဟုတ်ပြီလားဘလို့ပဲလို့ခင်ဗျားတို့ကလူတက်တမာပဲလူတက်တမာလူတက်တမာပဲခင်ဗျားတို့ဘလို့ပဲသူတော်ကောင်းဖြစ်ဖို့ပဲကြိုးစားကြိုးစားခင်ဗျားတတ်လို့သူတော်ကောင်းဖြစ်လာမှာမဟုတ်ဘူးเนาะမြန်မာနိုင်ငံရဲ့တမိုင်းကြောင်းကိုပြန်ပြီးတော့မှကျွန်တော်တို့ပြန်လည်ပြီးကြည့်လိုက်မယ်ဆိုလို့ရှိရင်ခင်ဗျားတို့အကြမ်းဖက်စစ်ကောင်စီကနိုင်ငံကိုတွေးခွဲအုပ်ချုပ်တယ်အမျိုးပါတာသာသနာကိုလည်းခမရိုးတွေဒီအများကြီးတွေးကိုပြီးတော့မှအုပ်ချုပ်ခဲ့တယ်။နော်အများကြီးမြန်မာနိုင်ငံမှာနောက်ဒူးဆိုက်တမဂိုင်းပေါင်းမြောက်များစွာကိုလည်းခမရိုးအကြမ်းဆက်ကောင်စီတွေဖွဲ့စည်းခဲ့တယ်။မြန်မာနိုင်ငံမှာဒူးဆိုက်တမအဖွဲ့တွေတမျိုးပြီးတမျိုးပြီးပေါ်လာတယ်။အဲ့တမျိုးပြီးတမျိုးပြီးပေါ်လာတဲ့အရာတွေကလည်းအဲ့ဒါခမရိုးအကြမ်းဆက်ကောင်စီပဲလှုပ်ထားတဲ့ဟာတွေ။နောက်ပြီးမှခမရိုးအကြမ်းဆက်ကောင်စီခမရိုးအကြမ်းဆက်ကောင်စီအဖွဲ့တွေအားလုံးဒီဒူးဆိုက်တမတွေဖြစ်တယ်။ခင်ဗျားတို့ကစစ်သားလည်းမဟုတ်ဘူးစတက်မတော်လည်းမဟုတ်ဘူးတေးသေးချာချာနှိုင်းနှိုင်းချွတ်ချွတ်နဲ့ကျွန်တော်ຫນွေဥတော်လိုင်းမှာတိလာရတာတစ်ချက်ကခင်ဗျားတို့အကြမ်းဆက်ကောင်စီတီစစ်သားလည်းမဟုတ်ဘူးတက်မတော်လည်းမဟုတ်ဘူးခင်ဗျားတို့ကနိုင်ငံတော်ကိုဖျက်ဆီးတဲ့အဖွဲ့တီးတန့်ဖြစ်တယ်ဖျက်ဆီးတာတမင်တက်တက်ကိုဖျက်ဆီးတာတမင်တက်တက်ကိုဖျက်ဆီးတာအဲ့ကြောင့်ခင်ဗျားတို့အကြမ်းဆက်ကောင်စီတီမြန်မာနိုင်ငံမှာဘလို့မှဘသူမှနေရာပိတ်မှာမဟုတ်ဘူးမနေ့ပြန်အစည်းအဝေးကပို့ပြီးတော့မှအရေးကြီးပါလေမနှက်ပြန်17ရက်နဲ့12ရက်မှာပြုလုပ်မဲ့အစည်းအဝေးကပိုအရေးကြီးရယ်เนาะအဲ့တော့ဒီလောလောဆယ်ကတော့တို့ရှေ့ပြေးပေါ့ဗျာဒီအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်ပြီးတော့မှနေရာပေးတဲ့ဟာကိုတို့ကတ်လောက်တာပေါ့ဒါမဲ့
အောင်မြင်မလားမအောင်မြင်လားဆိုတာမနှက်ဖြန်ကြလို့ရှိရင်ကြည့်ကြည့်လိုက်အကြမ်းမဲ့မနှက်ဖြန်17ရက်12ရက်မှာပြုလုပ်မဲ့အစည်းအဝေးပွဲကိုကြည့်ကြည့်လိုက်ဒီအကြမ်းမဲ့စစ်ကောင်စီကိုအာဆီယံမှာလုံးဝနေရာမပေးဖို့အတွက်အာဆီယံနဲ့ပတ်သက်ပြီးမှအာဆီယံမှာရှိနေတဲ့လူတွေအားလုံးပိတ်ဆို့ဖို့အတွက်အကောလုံးအဲ့မှာ pressure ပေးကုန်ပြီနော်ပြီးတော့ဟွန်ဆင်ကအမေရိကန်နဲ့မတည့်ဘူးဒါမှတ်ထားမယ်နော်ဟွန်ဆင်နဲ့အမေရိကန်နဲ့ပြဿနာဖြစ်တာလေဟွန်ဆင်နဲ့အမေရိကန်နဲ့ပြဿနာဖြစ်တာအဲ့လိုပဲအာဆီယံမှာလည်းဒီအကြမ်းဖက်စစ်ကောင်စီဒီကွန်မြူနတီပူတက်ကောင်တွေပါတာပေါ့ဟွန်ဆင်ဆိုတာဒါကွန်မြူနတီပူတက်ကောင်တွေတစ်ဖွဲ့တည်းတစ်ခိုင်းတည်းဒီကောင်တွေတော့ပေါင်းနေကြတယ်ဒီကောင်တွေတော့ပေါင်းနေကြတဲ့ခါကျတော့ဒီအာဆီယံဒီလည်းပြိုကွဲမှာမပြိုကွဲဥစ္စာမဖြစ်စီစီအောင်အခုလည်းပြိုကွဲနေပြီအာဆီယံမှာအခုပြဿနာတွေတက်နေကြတယ်ဒီအကြမ်းဖက်စစ်ကောင်စီကိုနေရာပေးတယ်ဒီလူသားချင်းစာနာထောက်ထားမှုစာနာနဲ့ပတ်သက်ပြီးဒီကောင်တွေနဲ့ဘာဆိုင်လဲမလေးရှားဝန်ကြီးချုပ်ကလည်းတခါလည်းပြောကုန်ပြီနော်ဟုတ်တယ်လေလူတက်မှုကျွန်းလုံးနဲ့ကောင်ကဒီလိုမျိုးလူသားချင်းစာနာထောက်ထားမှုဆိုတဲ့အစည်းအဝေးပွဲကိုတက်လာတာဒါဘာမျက်နှာနဲ့ဘာမျက်နှာပေါင်းနဲ့တက်လာတယ်အစည်းအဝေးတက်တဲ့အနောက်မှာရွာတွေမြည်ရှို့တယ်အစည်းအဝေးတက်တဲ့အနောက်မှာလေတွေကိုမြည်ရှို့တယ်အစည်းအဝေးတက်တဲ့ပြည်သူပြည်သားတွေကိုအနောက်မှာရဲရဲဆက်ဆက်တက်တယ်အစည်းအဝေးတက်တဲ့ခေါင်းစဉ်ကလူသားချင်းစာနာထောက်ထားမှုကဲဘာဆိုင်လဲအယူတွေတကယ်ကြက်မပြေတဲ့ကောင်ကြီးကအစည်းအဝေးလာတက်တာစဉ်းစားကြည့်အကြမ်းဖက်စစ်ကောင်စီလွတ်ပေးလိုက်တဲ့ကောင်ကလူသားချင်းစာနာထောက်ထားမှုဆိုင်ရာနဲ့ပတ်သက်ပြီးမှအာဆီယံအစည်းအဝေးကိုတက်တယ်အနောက်မှာယွာမီရှိုးတယ်ဗျာအနောက်မှာဒီကျေးရွာတွေကျေးရွာသူကျေးရွာသားတွေကိုတတ်တယ်ဖြတ်တယ်ဗျာကြည့်စမ်းကဘလောက်လိန်ညာပြီးတော့မှအာဆီယံအစည်းအဝေးဘွဲကိုမျက်နှာပြောင်တိုက်ပြီးတော့မှအကြမ်းဖက်စစ်ကောင်စီအဖွဲ့တွေသူတို့အသက်တွေကိုအားမနာဘူးနော်အသက်60 65ရှိနေပြီဒီအကြမ်းဖက်စစ်ကောင်စီအဖွဲ့တွေလိန်ညာနော်ပပဆက်ဆက်လိန်ညာနော်သူတို့ကလူမတက်တရားအောင်လည်းအာဆီယံအစည်းအဝေးပွဲတာအာဆီယံကသူကခေါင်းစဉ်တက်လိုက်တာလူသားချင်းစာနာထောက်ထားမှုဆိုင်ရာနဲ့ပတ်သက်ပြီးမှအစည်းအဝေးအနောက်မှာပါလဲယွာရီမီရှုတယ်နော်ကြေးရွာသူကြေးရွာသားတွေကိုရဲရဲဆက်ဆက်တပ်ဖြတ်တယ်အများကြီးပြီးတော့သူတို့ကအာဆီယံမှာဘာလုပ်လဲလူသားချင်းစာနာထောက်ထားမှုဆိုင်ရာအစည်းအဝေးကိုသွားတက်တယ်အဲ့ဒီခေါင်းစဉ်နဲ့ဒီအကြမ်းဖက်စစ်ကောင်စီနဲ့ဘာဆိုင်လဲလူတက်သမားကြီးနဲ့ဒီခေါင်းစဉ်နဲ့ဘာဆိုင်လဲစင်သားကြီးလေလူတွေကိုတတ်ချင်တိုင်းတတ်ပြည်သူလူထုကိုတတ်ချင်တိုင်းတတ်ဖျက်ချင်တိုင်းဖျက်ပြီးတော့မှအာဆီယံမှာမျက်နှာကြောင်တိုက်ပြီးဝင်ရတဲ့အယူတွေခင်ဗျားတို့ကြက်မပြည့်ခင်ဗျားတို့အကြမ်းမစစ်ကောင်တွေဖွဲ့ကြက်မပြည့်အုံနောက်လည်းမပြည့်ခင်ဗျားတို့ကြက်မပြည့်အုံနောက်မပြည့်တဲ့ကောင်တွေအားလုံးကို17ရက်12ရက်အာဆီယံအစည်းအဝေးမှာခင်ဗျားတို့ပါရိုက်ချပြတယ်ဘယ်အဖွဲ့တွေအားလုံးကခင်ဗျားတို့ကိုနှင်းရင်ပါဘယ်ပြညာပြအုပ်ပြမယ်ဆိုတာခင်ဗျားတို့စောင့်ကြည့်လိုက်ဟဲ့အကြမ်းမစစ်ကောင်တွေဖွဲ့ဘယံမလာအတီမဟုတ်သေးဘူးနော်အခုတို့ဒီအရှိမဆွနေတဲ့အချက်လက်တွေကအတီမဟုတ်သေးဘူးဒီတို့ဒီ17ရက်12ရက်မှာထွက်လာမဲ့ reset ကပိုပြီးကောင်းတယ်အဲ17ရက်12ရက်မှာဆွနေပြီးထွက်လာမဲ့ reset ကအကြမ်းစစ်ကောင်စီကိုဒါစောက်ကန်လို့မဲ့အစီဝေးပွဲပဲအဲဒါကြိုလဲကျွန်တော်သိနေပါပြီကြိုလဲသိနေပြီဘာလဲဘလူးစကလုံးနေလာတော့မလဲဆိုတာလေကြိုလဲသိနေပြီအဲ့တော့17ရက်12ရက်မှာလာမဲ့ဟာဒီနိုင်ငံကြီးကမြန်မာနိုင်ငံကြီးကအကြမ်းစစ်ကောင်စီတွေကိုတကွက်အကျော်ပို့ပေးထားတယ်။တကွက်အကျော်ပို့ပေးထားတယ်ဆိုတာကဒီအကြမ်းစစ်ကောင်စီတွေဒီအကြမ်းစစ်ကောင်စီတွေဒီဘလို့လမ်းကြောင်းခင်းနေဆိုတဲ့အရာပေါ်မှာနောက်ကပြည်သူတက်သေးလိုက်။အခုသူတို့ကလူမတက်ဘူးဆိုတဲ့ပုံစံမျိုးတွေနဲ့လူတက်မှုတွေကိုမကျူးလွန်ထားဘူးပုံစံမျိုးတွေနဲ့အာဆီယံအစည်းအဝေးကိုသူတက်တယ်ဗျာ။လူသားချင်းစာနာထောက်ထားဘာညာကွက်ပါ။အေးမနှက်ပြန်ကြလို့ရှင်ခင်ဗျားတို့ဒီအကြမ်းမစစ်ကောင်စီနဲ့ပတ်သက်ပြီးတော့မှမနှက်ပြန်တပတ်ခါအာဆီယံမှာအသေးတုတ်ကြတဲ့ခါကြလို့ရှိရင်အကြမ်းမစစ်ကောင်စီနဲ့ပတ်သက်တဲ့တို့လူတက်မှုကျွလွန်ထားတဲ့ video feed တွေရှိတယ်မှတ်တမ်းတွေရှိတယ်တို့ဖက်တန်းခဲ့တဲ့အတွေ့အကြုံတွေအများကြီးပဲအဲ့ဒါတွေအားလုံးကပြည်သူလူထုကအကုန်မှတ်တမ်းအကုန်လုံးယူပြီးသားအဲ့လိုမျိုးအဖွဲ့ကိုအာဆီယံမှာအာဆီယံကဆက်ပြီးတော့မှနေရာဆက်ပေးမယ်ဆိုလို့ရှိရင်အာဆီယံစောက်ယူပဲအာဆီယံဒီကြက်မပြေပဲအဲ့တော့အဲ့လိုမျိုးဂုံတက်တိကိုအာဆီယံအဖွဲ့သူအဖွဲ့သားတွေကလက်ခံမယ်လို့ထင်နေသလားအခု17ရက်12ရက်မပြောက်သေးဘူးမရောက်သေးဘူးအာဆီယံမှာအခုတွေ့ကွဲနေပြီမလေးရှားမလေးရှားဒီဝင်ကြီးချုပ်တွေဆိုလို့ရှိရင်တော်တော်လေးကိုဟိုတော်တော်လေးကိုအတိုက်ခံလုပ်ပြီးတော့မှသူတို့တွေပြောနေကြတယ်ဘလို့မှမဖြစ်နိုင်ဘူးလေဒီကိစ္စတွေအားလုံးကနော်လူတက်မှုကျွလွန်ထားတဲ့ကောင်တွေရွာတွေကိုဖျက်ဆီးထားတဲ့ကောင်တွေအစိုးရအရေးချင်းနဲ့လည်းမရှိပါဘူးအစိုးရလည်းမဟုတ်ပါဘူးဒီအကြမ်းမဲ့စစ်ကောင်တွေအစိုးရလည်းမဟုတ်ဘူးအစိုးရအရေးချင်းနဲ့လည်းမပြည့်ပါဘူးအဲ့တော့အစိုးရလည်းမဟုတ်ဘူးအစိုးရအရေးချင်းလည်းမရှိတဲ့ကောင်တွေကဒါဘာပဲဖြစ်ဖြစ်အာဆီယံကိုမျက်နှာပြောင်တိုက်ပြီးတော့မှလူသားချင်းစာနာထောက်ထားမှုကဲစဉ်းစားကြည့်ဗျာလူတက်နေတဲ့ပုံကိုယ်တွေကလူသားချင်းစာနာထောက်ထားမှုနဲ့ဘာဆိုင်လဲလူရဲရဲဆက်ဆက်လိုက်တက်နေတဲ့ဟာတွေကလေးလဲတက်နေတဲ့ဟာကလေးတွေဆိုလို့ရှင်လဲ
မိခင်ရင်ရင်နေဝင်တဲ့ကလေးလေးဆိုလို့ရှိရင်လဲဆွဲထုတ်ပြီးတက်ဖြတ်သွားတဲ့ကောင်းလေးနဲ့လူသားချင်းစာနာထောက်ထားမှုခေါင်းစဉ်တွေကဘာဆိုင်လဲဆိုင်လားဆိုင်လားဟင်အဲ့တော့ခမားတို့အကြမ်းမဲ့စစ်ကောင်စီအဖွဲ့တွေကျွန်တော်တို့စောက်ကြည့်မဆိုင်ဘူးခမားတို့ကြိုက်တယ်လို့လာစဲကျွန်တော်တို့စောက်ကြည့်မဆိုင်ဘူးလူသက်သမားကိုလူသက်သမားကြီးမရင်းသမားတွေကိုဗရင်းသမားကြီးလို့ပဲငါတို့ဆက်ဆံတယ်လူသက်သမားတွေကိုလူသက်သမားကြီးလို့ပဲဆက်ဆံတယ်ကဘာကြီးကလည်းမင်းတို့ကောင်တွေကိုနေရာမပေးဘူးစွတ်အထင်ကြီးမနေနဲ့ဆိုအထင်ကြီးမနေနဲ့ကဘာကြီးကလည်းမင်းတို့ကောင်တွေကိုနေရာမပေးဘူး17ရက်12ရက်ကြာလို့ရှင်မင်းတို့အကြမ်းမဲ့စစ်ကောင်စီကိုအာဆီယံမှာဘလို့ဖြတ်ဖြတ်ပြီးတော့မှပိတ်ကန့်ခံရမလဲဆိုတော့ပွဲကြီးပွဲကောင်မင်းတို့စောင့်ကြည့်လိုက်ပွဲကြီးပွဲကောင်စောင့်ကြည့်လိုက်မင်းတို့အကြမ်းမဲ့စစ်ကောင်စီအာဆီယံမှာဘလို့အဆင့်မျိုးရောက်သွားမလဲဆိုတာ17ရက်12ရက်နောက်ဆုံးအခြေအနေကိုစောင့်ကြည့်လိုက်နော်အဲ့တော့လူသက်သမားငါတို့ကလူသက်သမားပဲဘာဖြစ်လို့လူသက်သမားလူသက်သမားလို့ငါတို့ခေါ်နေရလဲနေတိုင်းသူလူတက်တယ်နေတိုင်းရွာတွေကိုမီးရှို့တယ်နေတိုင်းရွာသူရွာသားတွေရဲ့ဘဝတွေကိုမညာမတာဖျက်ဆီးတယ်လူတက်သမားကိုငါတို့လူတက်သမားလို့ခေါ်တယ်လူတက်သမားကိုငါတို့ကြံတဲ့လူသားချင်းစာနာထောက်ထားမှုဆိုတဲ့ခေါင်းစဉ်မျိုးကိုငါတို့မပေးချင်ဘူးပေးလို့လည်းမတန့်ဘူးသူလူကပေးလို့လည်းမရဘူးလူမျိုးတုံးတက်ပြတ်မှုကျွလွန်ထားတယ်မြန်မာပြည်သူပြည်သားတွေကိုရဲဆဲတက်ပြတ်တယ်ကျောင်းသူကျောင်းသားတွေကိုရဲဆဲတက်ပြတ်တယ်ကလေးငယ်တွေကိုရဲရဲဆက်ဆက်တပ်ဖြတ်တယ်။အမျိုးသမီးကိုဝင်တဲ့တွေကိုရဲရဲဆက်ဆက်တပ်ဖြတ်တယ်။မိမပြူလေးတွေကိုအကျဉ်းထောင်ထဲမှာအကျဉ်းတန်စွာနဲ့ပြည်သားကဲ့သို့ဆက်ဆန့်တယ်။အဲ့လိုမျိုးကောင်းနေအဲ့လိုမျိုးအကြမ်းဆက်ကောင်းစီအဖွဲ့ကိုဘာလူသားချင်းစာနာထောက်ထားမှုခေါင်းစဉ်တွေမှာခေါ်စရာမလိုဘူး။ခေါ်တဲ့ဒီအာဆီယံဟွန်စင်တီလဲစောက်ရက်အကြီးကျယ်ကွဲတယ်။ကွဲတယ်။အခုကွဲတာပဲအာဆီယံမှာကြံတဲ့သူတွေအားလုံးဝိုင်းပြောနေတယ်။ဟွန်စင်မင်းကြက်မပြည့်ဘူးလား။ဟွန်စင်မင်းအုံနောက်မပြည့်ဘူးလား။ဟွန်စင်မင်းဒါဘာလို့ဘာလောက်တာလဲအကောလုံးအားလုံးကအခုဆိုလို့ရှိရင်အာဆီယံမှာဂိုင်းကွဲကုန်ပြီဘာဖြစ်ကုန်ပြီလေဒီမရင်းကောင်တွေကိုဒီလိုမျိုးနေရလာပေးမှုအတွက်ဒီလိုမျိုးအစည်းအဝေးကိုခေါ်မှုအတွက်ညက်တဲ့ပြောင်တိုက်ပြီးတော့မှဒီအာဆီယံအစည်းအဝေးကိုသွားတက်တယ်ဗျာဘာစိတ်တက်နဲ့သွားတက်တာဘာရွယ်ချက်နဲ့သွားတက်တာဟင်ဘာရွယ်ချက်နဲ့သွားတက်လဲခဲကောင်ဟွန်စင်မင်းကဒီကောင်ဒီလိုမျိုးဂျလုံးပလုံးကြီးဒီလိုမျိုးမရင်းတမိုင်းလူသက်တမိုင်းဒီလိုမျိုးစောက်ရှက်မရှိတဲ့ကောင်မင်းကဘာဖြစ်လို့အစည်းအဝေးခေါ်တာလဲ။ဟင်လူငယ်တွေပေါင်းပြောင်များစွာကိုတက်ခဲ့တဲ့ကလေးတွေပေါင်းပြောင်များစွာကိုတက်ခဲ့တဲ့အမျိုးသမီးပေါင်းပြောင်များစွာရဲ့ဘဝတွေကိုဖျက်ဆီးခဲ့တဲ့အဖွဲ့အစည်းကိုမင်းကဘာဖြစ်လို့အာဆီယံခေါ်ရလဲ။ကဲအခုဆိုလို့ရှိရင်အာဆီယံမှာမျိုးကုန်းတွေထုတ်ပြီးတော့မှပေါ်လော်တွေရပြီးတော့မှတောင်းချမ်းကုန်ပြီခု။အခုကအာဆီယံမှာပွဲကြီးပွဲကောင်းချနေကြတာ။အာဆီယံမှာရေးရေးလေးလေးကိနေကြတာ။ရေးရေးလေးလေးစုံနေကြတာ။အာဆီယံပွဲကြီးကအခုအကြီးကျယ်ချနေကြ။အာဆီယံကွဲနေပြီခု။အာဆီယံကွဲနေပြီဒီကိစ္စကွဲမှာအာဆီယံလည်းကွဲထွက်သွားမှာနောက်ဆုံးဒီလူသက်သမားကိုနေရာဆက်ပြီးပြည်ဆိုလို့ရှိရင်အာဆီယံအဖွဲ့ကနေခွဲထွက်မဲ့ကောင်းနေရှိနေပြီဆိုတာကျွန်တော်တို့ကကြိုတင်ပြီးတော့မှမြင်လို့ရပြီကွဲမှာပဲဘာဖြစ်လို့လဲဒီအကြမ်းဆက်ကောင်စီကိုအားပေးအားမြောက်ပြုလုပ်နေတဲ့ဟာလေနောက်မြန်မာပြည်မှာကပြည်သူလူထုကအရန်ကိုနိုင်ငံကြီးမှာစတောင်းဖြစ်လာတယ်ပြည်သူလူထုကနိုင်ငံကြီးမှာတော်လှန်ရေးသမားတွေဖြစ်လာတယ်အကြမ်းဆက်ကောင်စီဒီနိုင်ငံတော်ကိုပုံကန်ထားတဲ့အတွက်ကြောင့်ပြည်သူလူထုအားလုံးကတော်လှန်ရေးသမားတွေဖြစ်လာတယ်အတန်းကြီးလောကတော်လှန်ရေးသမားတွေဖြစ်လာအဲ့တော့ပြည်သူလူထုသွားတွန်းလှန်လို့မရဘူး။မြန်မာပြည်သူပြည်သားတွေကိုသွားတွန်းလှန်နိုင်စမ်းလည်းမရှိဘူး။ CIA သတင်းဌာနကလည်းပြောပြသွားပြီ။ဒီအကြမ်းဖက်စစ်ကောင်စီဒီပြည်သူလူထုကိုလုံးဝမဖုံးလွှမ်းနိုင်ပါဘူး။ပြည်သူလူထုကိုလုံးဝဒီသူတို့တွေဒီမဖုံးလွှမ်းနိုင်ဘူးဆိုတဲ့အကြောင်းကိုသူတို့တွေဒီခါလေးကြေညာထားပြီးသား။ CIA ရလည်းနော်။အဲ့တော့ဒီအကြမ်းဖက်စစ်ကောင်စီကို17ရက်12ရက်နေ့မှာဘယ်လိုမျိုးပိတ်ကန့်ခံရမလဲဆိုတဲ့အာဆီယံပွဲကြီးကိုကျွန်တော်တို့ဆက်ဆောင်ကြည့်ရအောင်။နော်။ပိတ်ကန့်ခံရမှာအာဆီယံမှာရှိနေတဲ့လူတွေအားလုံးဒီလိုမျိုးလူတက်မှုကြမ်းတမ်းမှုတွေဒီလိုမျိုးတွေဖြစ်ပျက်နေတဲ့အရာတွေအားလုံးအခုကြတော့ဘလို့ပုံစံမျိုးနဲ့သွားလဲတလဲစကားစသူ့မှာနိုင်ငံကြီးကထွက်ပေါက်မရှိတော့ဘူးလေတနာကြပါတနာကြပါကျွန်တော်တို့ဒီအာဆီယံဟွန်စင်လေးမှာကျွန်တော်တို့ဘက်ကနေပြီးတော့မှမရက်တီလို့ရှင်ကျွန်တော်တို့မှာအခုဆိုလို့ရှင်ရှင်းတန်းစီရဘောကဘာမှမရှိတော့လို့ပါအဲ့ဒါကြောင့်ကျွန်တော်တို့ကိုဒီကဘာအဖွဲ့စည်းတွေအားလုံးကလည်းကျွန်တော်တို့ကိုလက်မခံပါဘူးကမ္ဘာအဖွဲ့အစည်းတွေတော်တော်များများလည်းကျွန်တော်တို့လက်မခံဘူးဟိုအဖွဲ့ဆိုလို့ချင်းလည်းကျွန်တော်တို့စစ်ကောင်စီကိုစောင့်ကန်လွတ်လိုက်ဒီအဖွဲ့ဆိုလို့ချင်းလည်းကျွန်တော်တို့အကြမ်းမဲ့စစ်ကောင်စီကိုစောင့်ကန်လွတ်လိုက်အဲ့လိုမျိုးနဲ့ပဲစောင့်ကန်လွတ်ခဲ့ကြတာကုလသမဂ္ဂမှာဆိုလို့ချင်းလည်းကျွန်တော်တို့နေရာများပါဘူးနောက်ပြင်သစ်အထက်လွတ်တော့အောက်လွတ်တော့မှလည်းကျွန်တော်တို့အကြမ်းမဲ့စစ်ကောင်စီနေရာများပါဘူးနောက်ဥရောပမှာဆိုလို့ချင်းလည်းကျွန်တော်တို့ကိုဒဏ်ခတ်ပိတ်ဆို့မှုတွေနဲ့ပြည်နယ်နေပါတယ်နော်ဟိုနေရာလည်းနေရာများဒီနေရာလည်းမရနောက်ဆုံးဒီအာဆီယံလေးဒီအာဆီယံလေးမှာဒီအစည်းအဝေးပွဲလေးကိုတော့ကျွန်တော်တို့ကိုတက်ခွင့်နေပေးပါဗျာကျွန်တော်တို့ရဲ့မျက်နှာလေးကိုထောက်ရှုပေးပါဗျာเนาะအဲ့တော့ဒီလူသားချင်းစာနာထောက်ထားခြင်းဆိုတော့အစည်းအဝေးပွဲမှာကျွန်တော်တို့တက်ပြစီဗျာဆိုပြီးတော့မှလူသက်သမားတွေက
လိန်ညာပြီးတော့မှအစည်းအဝေးသွားတယ်အဲ့ဒီအရာတွေအလုံးသူတို့လိန်ညာတဲ့အတိုင်းအာဆီယံမှာရှိနေတဲ့ကျန်တဲ့နိုင်ငံတွေအလုံးကအုံနောက်မရှိကြတဲ့လူတွေလားကျန်တဲ့နိုင်ငံလူကြီးရမြန်မာနိုင်ငံအခြေအနေကိုသူတို့လည်းအများနဲ့ control လုပ်နေတာပဲချက်ကလိုက်နေတာပဲရုံမလားစဉ်းစားကြည့်လေအားကြောင့်မလေးရှားအဖွဲ့ကဝင်းကြီးကအပြက်ငင်းလာတာပေါ့နောက်ဆုံးပိုင်းမှာဟာစောက်ယူလာဟုတ်စင်အရက်သုံးစကားနဲ့ပြောမယ်ဆိုဟဲ့စောက်ယူလာဟဲ့ကောင်စောက်ယူလာဟုတ်စင်ဒီလောက်လူတက်မှုကျွလွန်ထားတဲ့ဒီအကြမ်းမဲ့စစ်ကောင်စီကိုမင်းကနေရပေးအောင်မင်းကစောက်ယူလာမင်းကကြက်မပြေဘူးလေဟုတ်ဟုတ်စင်မြေမပြီးမှမကလေးတွေကိုလည်းတတ်တယ်နော်အမျိုးသမီးတွေကိုလည်းရဲဆက်ဆက်တတ်ဖြတ်တယ်ပြည်သူပြည်သားတွေလည်းရဲဆက်တတ်ဖြတ်နေတယ်ဒီအကြမ်းမဲ့စစ်ကောင်စီကိုမင်းကဘာဖြစ်လို့ဒီလူသားချင်းစောက်စာနာထောက်ထားမှုဆိုင်ရာနဲ့ပတ်သက်ပြီးတော့မှနေရပေးရလဲဟဲ့ကောင်ဟုတ်စင်မင်းကစောက်ယူလာအဲ့လိုမျိုးအရက်သုံးစကားနဲ့ပဲပြောလိုက်တော့မယ်အဲ့တော့မနက်ပြန်17ရက်12ရက်17ရက်ကအစည်းအဝေးပွဲနည်းနည်းလေးပပလေးအကြမ်းမဆစ်ကောင်စီကိုပြစ်ကြလိမ့်မယ်12ရက်ကအကြမ်းမဆစ်ကောင်စီကိုရေးရေးလေးလေးဝိုင်းပြင်းကြလိမ့်မယ်အာဆီယံမှာအဲ့ဒါဒီတစ်ခါလည်းပြောလိုက်ပါတော့ပါအဲ့တော့ဒီအာဆီယံကိုနေတဲ့မြန်မာဟိုဒီတရက်မတိုင်ခင်ကလည်းကြူပြောခဲ့ပါတယ်အာဆီယံအခြေအနေကိုတစ်ခါလည်းကြူပြောခဲ့တယ်အဲ့တော့ကမ္ဘာအဆင့်နဲ့သွားမယ်ဆိုလို့ရှိရင်အကြမ်းမဆစ်ကောင်စီရဲ့အသက်ရှူပေါက်ကဟိုရုရှားပဲရှိတော့တယ်လေရုရှားကိုသူကရုရှားကိုအဖေခေါ်နေရပြီရုရှားကိုအဖေခေါ်နေရပပကဲပါပပကဲပါနော်ကျွန်တော်မြန်မာပြည်သူပြည်သားတွေကလည်းကျွန်တော်ဘယ်သူမှဂျင်းဆိုင်တော့ပါဘူးပပရုရှားကျွန်တော်ကဲပါပပရုရှားတိမ့်စိန်တော့ကကြတော့တရုတ်ကွန်မြူနီလေးတိမ့်စိန်ကိုဘွဲပေးတာတရုတ်ကွန်မြူနီတရုတ်တတော်ကြီးဌာနကိုဘွဲပေးတာမဲအောင်လာအောင်ကြတော့ရုရှားကိုဘွဲပေးတာဘွဲရုရှားကိုဘွဲပေးပြီဆိုမှတော့ရုရှားရဲ့ဩဝါဒအယူဝါဒကိုမဲအောင်လာရင်ခံယူလိုက်တာပဲအဲ့တော့မြန်မာနိုင်ငံရဲ့မြန်မာနိုင်ငံကိုစီးရင်ရအဆုံးဖြတ်ပေးမဲ့နိုင်ငံဒီရုရှားဖြစ်နေတယ်။အဲ့ဒါဒီဒါနိုင်ငံရဲ့စစ်တပ်ရဲ့လှုပ်ဝှက်ချက်တွေပဲနော်။အဲ့တော့ရုရှားရဲ့ဘွဲကိုခံယူလိုက်တဲ့သူကအကြမ်းဖက်စစ်ကောင်စီပဲ။အဲ့တော့ရုရှားရဲ့ချုပ်ကန်မှုတွေအားလုံးကိုအကြမ်းဖက်စစ်ကောင်စီအကုန်လုံးလိုင်းနာလိုက်ရမယ်။အဲ့တော့မင်းအောင်လှိုင်ဒီရုရှားရဲ့အောက်မှာသူကရှိတယ်။အဲ့တော့မင်းအောင်လှိုင်ရဲ့အထက်မှာရုရှားရှိတယ်။ရုရှားဆရာကြီးပဲ။အခုမင်းအောင်လှိုင်နဲ့ဆိုဝင်းတို့အုပ်ချုပ်ထားတာကရုရှားဖြစ်တယ်။ရုရှားထိုင်ဆိုထိုင်ထားဆိုထားရုရှားအကောင့်ဖြစ်နေပါတော့လက်တလောအနေထားပါ။အဲ့လိုမျိုးအတူကွန်မြူနီတောင်မှာအတန်အသိမထွက်ရဘူးနည်းနည်းတိတ်။အဲ့တော့မင်းအောင်လှိုင်ရဲ့ဆရာကရုရှားဖြစ်နေတယ်။ရုရှားထိုင်ဆိုထိုင်ထားဆိုထားပဲမင်းအောင်လှိုင်ပါဇက်မဟရောက်။မင်းကဒီလက်နက်တွေပြေးမယ်ဒီလက်နက်တွေပြေးမယ်ဒီအရည်ပြေးမယ်။မင်းငါ့ကိုထားတာလှုပ်ပေး။အကြမ်းမဲ့စစ်ကောင်စီကမြန်မာနိုင်ငံနဲ့ပတ်သက်ပြီးပြည်သူလူထုရဲ့အကျိုးစီးပွားကိုတောင်မလှုပ်ပေးတာနော်။ရုရှားရဲ့အကျိုးစီးပွားဆိုအသေးရှာပြီးတာအဲ့အကြမ်းမဲ့စစ်ကောင်စီမရောက်လာအဲ့ဒီချက်လုံးပလုံးနေမရောက်လာရင်တို့စိုးဝင်းတို့မြန်မာနိုင်ငံမှာရှိနေတဲ့ပြည်သူလူထုရဲ့အကျိုးစီးပွားဆိုလို့ရှိရင်တစက်မှမရှာပေးခဲ့ဘူးတစက်မှလည်းအလုံးမလုပ်ပေးခဲ့ဘူးတစက်မှလည်းဒီကောင်နေသည်အဲဘယ်လိုပြောမလဲဘာမှကိုအကျိုးမပြုခဲ့ဘူးဒီရုရှားအတွက်ဆိုလို့ရှိရင်သူအကုန်ရှာပေးတယ်ဘာလို့ချင်းတယ်လဲဘာလို့ချင်းတယ်လဲဘာတွေဖြစ်ချင်းတယ်လဲမြန်မာနိုင်ငံကြီးကဇောက်ထိုးကြီးနော်အထက်မှာနေရယူခြင်းနဲ့ကောင်တွေကကိုပြည်သူပြည်သားတွေအကျိုးဘာမှမရှာတတ်ဘူးအခုရုရှားကဘာဖြစ်ချင်တယ်လဲဘာလုပ်ချင်တယ်လဲရုရှားဟဲ့အောင်ငါဘာလုပ်ချင်လဲမင်းမသိဘူးလားငါရေနံနေလို့ရယ်ကွာတဘာဝတိုင်းဝေးလို့ရရရရကျွန်တော်အခုလုံးမြန်မာနိုင်ငံမှာရှိနေတဲ့ရေနံနေကျွန်တော်မြန်မာနိုင်ငံမှာရှိနေတဲ့မီးတောင်ဖျက်ပြီးတော့မှကျွန်တော်တို့အရာအဆအဆအရာအလုံးစီစဉ်ပေးပါမရောက်လဲဆောင်ရမ်းကြောက်တာရုရှားကိုအသေးကြောက်ကြောက်မှာပေါ့နေပြီးတော့ပြာကျသွားအောင်ရုရှားခလုတ်တစ်ချက်နှိမ့်လိုက်နေပြီးတော့ပြာကျသွားမယ်နေရုရှားခလုတ်တစ်ချက်နှိပ်လိုက်ပြီဆိုတာနဲ့မင်းအောင်လိုင်ရဲ့စစ်တပ်ကတို့ပြင်ဦးလွင်မှာရှိတဲ့ဟာတွေအားလုံးကဖင်ပွင့်သွားမယ်။အကောလုံးကွန်ထရိုးရရုရှားရဲ့လက်ထက်မှာရှိပြီးသား။အဲ့ဒါစောက်ထင်ကြီးနေနဲ့မင်းတို့စစ်သားတွေမင်းတို့အကြမ်းမဲ့စစ်ကောင်စီအဖွဲ့တွေစောက်ထင်ကြီးနေနဲ့မင်းတို့ကောင်တွေအားလုံးကရုရှားရဲ့လက်အောက်ထဲမှာမင်းတို့ကြနေတာ။မင်းတို့အကြမ်းမဲ့စစ်ကောင်စီရဲ့စီရင်နဲ့ပတ်သက်တဲ့အကောလုံးကိုရက်တွေအားလုံးကိုရုရှားအကုန်ထိန်းချုပ်ထားပြီးသား။ပါဇက်မဟာနဲ့နော်ရုရှားကဒါလုတ်ပြီးဆိုဒါလုတ်ပြီးပဲတစ်ချက်လောက်နှိပ်လိုက်တာနဲ့မင်းအောင်လိုက်ဖင်ပွင့်သွားမယ်တစ်ချက်လောက်ရုရှားကခလုတ်နှိပ်လိုက်တာနဲ့စိုးဝင်ဖင်ပွင့်သွားမယ်မင်းတို့ကောင်တွေရဲ့အသက်တည်ခြင်းနဲ့ရှင်ခြင်းကရုရှားရဲ့လက်ထက်မှာရှိတယ်ရုရှားအတော့မင်းတို့အာဏာရှင်တွေကိုမင်းအောင်လိုက်ဘလောက်လူမိုက်လဲမင်းဘလောက်မိုက်ရဲလဲရုရှားကလည်းပြောလိုက်မင်းဘလောက်မိုက်ရဲလဲဒါပေမဲ့မင်းတို့တွေဒီရုရှားတော့မင်းတို့မကြုံလွန်ရဲဘူးရုရှားကတော့မင်းတို့တွေဒီမတွန်းလှန်ရဲဘူးဘာကြောင့်လဲရုရှားရဲ့လက်ထက်မှာနေပြီးတော့ပြာကျသွားအောင်လုပ်လို့ရတယ်ရုရှားလက်ထက်မှာမင်းတို့ပြုံးလဲမှာရှိနေတဲ့စစ်တပ်ကတို့ပြာကျသွားအောင်ဒီကောင်တွေလုပ်လို့ရတယ်အားလုံးကသူတို့လက်ထက်မှာ
မင်းတို့အကြမ်းမဆစ်ကောင်စီရဲ့စီးရေးဆိုင်ရာနေတဲ့ပတ်သက်တဲ့အဓိကမိန်းနေအားလုံးကိုထိန်းချုပ်ထားတာကဒီရုရှားဖြစ်တယ်။အဲ့တော့ရုရှားလာလို့ရှိရင်မင်းတို့အသေးချောက်တယ်။မင်းအောင်လားအသေးချောက်။စိုးရင်အသေးလန့်။မင်းတို့ဘာမှမမတက်တာ။မင်းတို့ဘာမှမမတက်တာ။ဘာဆိုဘာမှမမတက်ပဲနဲ့မင်းတို့တွေဒီစစ်တပ်မှာအုပ်ချုပ်နေတာလေ။မင်းအောင်လဲဘာမှမတက်ဘူး။စိုးရင်ဘာမှမတက်ဘူး။မင်းတို့ဒီဒီမြန်မာနိုင်ငံမှာတကယ်စွန့်ဦးတီထွင်တဲ့အချက်လက်တွေအားလုံးကိုလည်းမင်းတို့လူငယ်တွေကိုခွင့်မပြုခဲ့ဘူး။နောက်ဆုံးတော့မင်းတို့ကရုရှားရဲ့အယူဝါဒကိုခံတယ်ရုရှားရဲ့လမ်းညွှန်မှုတွေကိုခံတယ်ရုရှားရဲ့တုံ့ပြန်ဆုံးမမှုတွေကိုမင်းတို့ခံတယ်နောက်ရုရှားအနေဘက်မှလုပ်တဲ့ဟာတွေခံတယ်နောက်ဆုံးခံရင်ခံတယ်နောက်ဆုံးမင်းတို့အကြမ်းဖက်စစ်ကောင်စီတစ်ဖွဲ့လုံးရုရှားကိုသွားခံကြနောက်ဆုံးတော့ရုရှားကမင်းတို့ရဲ့အုံနောက်မပြေစက်မပြေတဲ့ညံတွေကိုတိတယ်အဲ့တော့ရုရှားကမင်းတို့စီးရေးကွန်ရက်တွေအားလုံးကိုအကုန်လုံးထိန်းချုပ်ထားတယ်ရုရှားတစ်ချက်နှိပ်လိုက်တာနဲ့မင်းတို့နေပြီးတော့ပြကြမှာလာမတိုက်ဘူးရုရှားမင်းတစ္ဆောက်ဖောက်ကြည့်မင်းအောင်လိုက်တစ္ဆောက်ဖောက်ကြည့်စိုးမင်းတစ္ဆောက်ဖောက်ကြည့်တခါလေအိမ်တော်အစနာပြန်တွေ့မှာမဟုတ်ဘူးရုရှားအဲ့လိုကင်တာအခုဘာလို့လဲရုရှားမင်းအောင်လိုက်ကျူးကင်တာလေဟဲ့အောင်ငါဒေါ်လာလိုချင်တယ်မင်းအောင်လိုက်အတိအချပေးရတယ်ဟဲ့အောင်မင်းအောင်လိုက်အတမထွက်နဲ့ရည်နံပုတ်ကြောက်အာလန်နဲ့ရည်နံနေလောရတယ်သူ့မှာအကုန်လောရတယ်အခုမြန်မာပြည်အရေးနဲ့ပတ်သက်မြန်မာနိုင်ငံကိုအကြမ်းဖက်စစ်ကောင်စီမအုပ်ချုပ်ရဘူးမအုပ်ချုပ်နိုင်ဘူးရုရှားဘာလို့လဲအဲ့ဒါကို तू ကလှုပ်ပေးနေရတာအခုလှုပ်ပေးနေရတာစဉ်းစားကြည့်စဉ်းစားကြည့်ဟင်ကြောက်အာလန့်အာနဲ့သူ့ရဲ့ဘဝသွားနေမြန်မာနိုင်မြန်မာနိုင်ငံကြီးကိုအချမ်းမဲစစ်ကောင်စီအုပ်ချုပ်လို့ရလားမရဘူးဒါပေမဲ့ရုရှားအထွက်ကို तू ပတ်စံရှာပေးနေရတယ်ရုရှားအထွက်ကို तू အလုပ်လုပ်ပေးနေရတယ်ရုရှားအထွက်ကို तू ကနေပေါ်မှာမြန်မာပြည်အလူတွေအားလုံးကိုတက်ရဲတယ်ဖျက်ရဲတယ်ရုရှားလူအချက်တွေဖြည့်ဆည်းဖို့အတွက်ရွာတွေကိုမီးရှို့ရဲတယ်ရုရှားရဲ့လူအချက်တွေကိုဖြည့်ဆည်းဖို့အတွက်မြန်မာပြည်မှာမီးတွေဖျက်ရဲတယ်ရုရှားရဲ့လူအချက်တွေကိုဖြည့်ဆည်းဖို့အတွက်မြန်မာနိုင်ငံမှာရှိနေတဲ့ဘိုးဘံမှာရှိနေတဲ့ဒေါ်လာတွေကိုထုတ်ရောင်းရဲတယ်နော်ဟာရုရှားဘာဖြစ်ချင်တယ်လဲဘာလုပ်ချင်တယ်လဲအဲ့ဒါတွေအားလုံးနောက်ဆုံးကြတော့ဘာဖြစ်လဲတလားမြန်မာနိုင်ငံကိုတော့အုပ်ချုပ်လို့မရဘူးရုရှားကျုံတော့ဖြစ်သွားတယ်ရုရှားရဲ့ခွေးတော့ဖြစ်သွားတယ်ရုရှားရဲ့တောင်းရုရှားရဲ့ကျုံတော့ဖြစ်သွားတယ်မင်းအောင်လည်းရုရှားရဲ့ကျုံဖြစ်နေတယ်နော်ကျုံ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 မအကြီးစားကျုံဖြစ်သွားတယ်စစ်တက်ကျုံဖြစ်သွားတယ်မင်းအောင်လည်းလှုပ်လို့မရအောင်စိုးဝင်လှုပ်လို့မရအောင်နော်အခုတို့ရက်ချင်တာတော့မှရက်လို့မရအောင်ရုရှားကတခါလေသူ့ကိုချီပြီးသားနောက်ဆုံးဒီလိုမျိုးဟာတွေနဲ့နှိမ့်ပြီးတော့မှဒီကောင်တွေကိုပြတ်သိမ့်ပိုက်ထားပြီးသားမြန်မာနိုင်ငံရဲ့မြန်မာနိုင်ငံကဒီအကြမ်းမဆစ်ကောင်တွေစစ်တက်ကရုရှားရဲ့လက်အောက်မှာကြာရောက်ပြီးသားဒါဒီခိရဲ့တဘောတဘောကဒါညာလို့မရဘူးလိန်လို့မရဘူးဟာငါတို့ကရုရှားလက်အောက်မှာမဟုတ်ဘူးဆိုပြီးတော့ဒါမပြောနဲ့မင်းတို့ရဲ့ဒီအကြမ်းမဲ့စစ်ကောင်စီရဲ့စစ်တပ်တော့မင်းတို့တကယ်အတိအကျမင်းတို့အထက်မှာစစ်ရေးတီးဆောက်ထားတဲ့ကွန်ရက်တီအားလုံးစနစ်တီအားလုံးကရုရှားအကုန်လုံးထိန်းချုပ်ထားပြီးသားမင်းတို့တက်ရုရှားပူကျွမ်းတယ်အဲ့တော့နောက်ဆုံးတော့ရုရှားကလုတ်တစ်ချက်နှိပ်တာနဲ့မင်းတို့နေပြီးတော့ပြူကျသွားလိမ့်မယ်ရုရှားကလုတ်တစ်ချက်နှိပ်တာနဲ့မင်းတို့ပြုံးလင်းမှာရှိနေတဲ့ဌာနချုပ်တွေအားလုံးကပြူကျသွားနိုင်တယ်ရုရှားအကောလုံးမင်းတို့ကိုချုပ်ကန်ထားပြီးသားအကောလုံးချုပ်ကန်ထားပြီးသားရုရှားရဲ့အောက်မှာမင်းတို့ရှိတယ်ရုရှားရဲ့လက်အောက်ကိုမင်းတို့ကြားရောက်နေတယ်စစ်ရေးအရာပြောလိုက်တာတခါတည်းပဲရုရှားရဲ့အောက်မှာရှိနေမြန်မာနိုင်ငံရဲ့ဒီစစ်တပ်ကိုအုပ်ချုပ်ထားတာရုရှားစစ်တပ်ကိုအုပ်ချုပ်ထားတာရုရှားပဲကြုံမယ်ဒီမဲအောင်လိုက်နေရမှာတကယ်ကြုံအကြီးစားကြုံတကယ်အကြီးစားကြုံအဲ့သူတို့ကြားရောက်နေတဲ့အဲ့ဒီကြုံကွန်ရက်ထဲမှာသူတို့တွေဒီစုပ်လဲယူစားလဲယူဖြစ်နေတာကိုဘာလို့လို့လောရမှာမသိဘူးနောက်ဆုံးကြတော့အာဆီယံမှာထောက်ပေါက်များရမလားဆိုပြီးတော့မှတနာကြပါတနာကြပါဒီလူသားချင်းစာနာထောက်ထားမှုဒီအစည်းအဝေးအာဆီယံအစည်းအဝေးပွဲလေးမှာကျွန်တော်တို့ကိုဒါနေရာလေးပေးပါဘူးအဲ့နဲ့မလေးရှားတို့ကကျန်တဲ့အဖွဲ့တွေကအားလုံးကထားပြကြဆောက်ယူလာခွန်စင်မင်းဆောက်ယူလာဒီလောက်ထိလူတွေတက်ထားတာလူမျိုးတို့တက်ဖြတ်မှုကျွလွန်ထားတဲ့ဟာဟင်ရိန်ဂျာကိစ္စရဆိုလို့ရှိရင်မလေးရှားကောင်းကောင်းသဘောပေါက်တယ်နော်မလေးရှားဝန်ကြီးကောင်းကောင်းသဘောပေါက်တယ်ရင်ကြကိစ္စကြီးပါဆို။တောင်ဟောစမဆောက်ယူလာ။မင်းကြက်မပြေးရလား။တလောက်လူတက်မှုကျူးလွန်ထားတဲ့ကောင်မင်းကအာဆီယံစီးပွားသွားဖိတ်တယ်။မင်းကြက်မပြေးလား။မင်းအုံတော့မပြေးဘူးလား။ပြဿနာကြီးထားဖြစ်နေကြပြီ။အဲအဲ့ဒီခြားရဲကိုမနှက်ဖြန့်ကြလို့ရှိရင်ဒီ USA လည်းစီးပွားထိုင်နေမယ်။စနေရနေ့ကတော့မင်းကြတယ်ပေါ့။စနေရတော့မင်းကြတယ်။အဲ့ဒီစီးပွားထိုင်မဲ့အကြောင်းတရားတွေကဘာတွေလဲဆိုတာအကြီးစားကြီးလာနေတယ်။အာဆီယံနေပေါ်မှာအကြမ်းမဲ့စစ်ကောင်စီကိုပါထုတ်ဖို့အတွက်ဆွေးနွေးကြလိမ့်မယ်။အာဆီယံမှာအကြမ်းမဲ့စစ်ကောင်စီကိုစောင့်ကန်လှုပ်ဖို့အတွက်ဆွေးနွေးကြလိမ့်မယ်။17ရက်နဲ့12ရက်နေရအဲ့ဒါအရန်ရေးကြည့်တယ်။စောင့်ကန်လို့မင်းတို့စောင့်ကန်လို့ရမယ့်အဆင့်တော့လို့
อาเซียนมาจะไม่สิ่งเก่าสิ่งยันนามาเท่าเนี่ยอาเซียนมาจะไม่สิ่งเก่าสิ่งเพื่อเรามีโน่นดีสาวกันรบบุมันรบบุสุลุ่ยอาเซียนคงได้ขาดดีเจสิ่งไหมอาเซียนเปลี่ยนกว่าไม่ทำเลยรับรู้มามันนับเพียงสองจีละมันนับเพียงมันนับเพียงเนี่ยตบข่าวว่าเนาะนายกอย่างยี่จีอาเซียนไอ้ดีไปไอ้รอเมียนมาในเงาบุจะไม่สิ่งเก่าสิ่งเอาชโลมยาวตัวเอาชโลมยาวบุไอ้รอโอ้เอาชโลมยาเลยตัวเจ้าตู้เย็นนี่ทากันที่จะไม่สิ่งของที่นี่ทาพาพี่ตอนเรียนสรุปเรื่องฉันจะเอาตัวยาวไปถ้าไม่ก้าวมาเลยฉันรู้มีมาในการมาที่เกี่ยวกับเฟดเรย์ดิโมกราซีจำเราจีสุราปีดูดูว่าอาทิตย์ยันเลยเป็นมาเพื่อสิทธานาชีเดียวตัวเจ้าถ้าเรากดไปนะกดไปยามาในการมาปีดูดูดูว่าตีตีช้าช้าตีอาจังเปล่าหรอวะขณะเราดีจะไม่สิ่งของที่ประกาศลุยอารมณ์ปีดูบ้ากูมีเงินเปล่ามาปีดูบ้ากูมีเงินเปล่ามาสี่เดือนแล้วบ้าเปล่ามาเปล่ามาที่จะมาสิ่งของสี่เดือนช่วงการมูลเราไม่บุรีเอามามันนี่วันเนี่ยมันนี่วันเนี่ยพระเจ้าเนี่ยสุรเชนที่เขาเนี่ยเลี้ยงยาปีดูมาเล่าหนี้ในกิจการที่หนีรู้บ้าอาจารย์คุณแม่รู้จะมาสิ่งของสี่ประกาศเสตตาลีก็โกลงเนี่ยอาลงเนี่ยก็ปีดูบ้ากูเปล่ามีเงินเปล่ามีเงินเปล่าพับยูรู้เลยจะมาสิ่งของสี่เรื่องใช้เอากูยาวตัวอยู่ดิเรื่องใช้เอากูยาวตัวไปเรื่องใช้ช่วงการมูลเอามาชีตัวไปเลยเรื่องใช้เนี่ยทุกการมือเอามาชี้เนี่ยดีเสร็จแล้วกูจะรู้ยังมาในงานรู้จังมือรู้จังมือยังมาในงานยังมาตั้มเราในปีนี้เพี้ยนยามะไฟไฟตั้มเราในเพี้ยนยามะทำไมเนาะขบามาจะรู้ปีดูรู้ดูว่าใจเนี่ยแต่เด็กดิโมแครตเพี้ยนยามะเขาเรียกมาละไอ้อปายนี่เนี่ยจะรู้ตัวมารัสเซียเนี่ยมันตัวบุรัสเซียเนี่ยจะรู้เล่มตัวบุลุตตาตมารีเนี่ยเล่มตัวบุกูมีนิดเดียวเล่มตัวบุยังมาในงานเนี่ยฮะอาจารย์มารู้ขมารู้ที่จะมาสิ่งของสิบกะดีเสตาร์เลยเนาะแค่นั้นบูรีบูเล่าเนี่ยไอ้รอเช่นเราเก่งพับยาวมุดไว้เอ็มตันยี่จิโลอะไรมันรู้มั้ยมันนายนายมูที่อาจารย์มาสิ่งของสิมันนายนายมูอาเซียนมาตัวรู้คู่กับบิโรมาคุยดูเบาๆนี่ตัวรู้เว้ยเนี่ยสันนิยานี่จ้าลูกเชียนไอ้คุยดูเบาเนี่ยไม่ยากวูสาวกันลูกมาไม่ยากวูสาวกันลูกข้ามาพับยูรู้เลยตั้งละลูด้าเจนซานาทาวทามูสายเนี่ยเขาเนี่ยเขาเนี่ยลูด้าตัวมาเนี่ยพาสายเลยทำมิวลาวิลีเนาะทำวิลีอ่ะคุณมาดีแต่เนี่ยจอมาสิวิลาเราเนี่ยคุณมาลุยเอตตีกันอะไรอย่างนี้ไปจำพักกันอะไรอย่างนี้ไปพาเลยกูใจตัวลูตัดไม่พี่ไม่เนาะเราเช่นนั้นเราไปดูมาลูด้านนี้สานาเท่าทามุสุเลยเขาจะอยู่ตัดไม่จบไม่รู้สาวอยู่ดีละงบอรีละตีไรตีไรอะไรเสียได้อะไรงบอรีละตีข้างอะไรปีดูลูดูอะไรงบอรีละงเจ้านี่ละอ่ะก็รู้ละเราขนาดรู้จำมาสิกองเสียเอาหน้ามาปีเลยเก่านี่จำมาปีเลยเก่านี่แต่เมื่อตัดตากูภาษาสีแดงเส้นบีเล็บดีขมารู้ลุตันนี่จ้าภาษาสีแดงขมารู้เลยอ่ะเส้นบีเล็บดียามาในกามาลุตันมุกจูโรนี่จ้าอะไรอธิบายไม่ชี้อะไรอธิบายไม่ชี้เลยขมารู้เลยจำมาเสกองสีตัวกูอาเซียนมาเลยเนียปีจ้ามลูบูปีมาเลยมอบูดิสันยันเนปิโลเชนขมารู้จำมาเสกองสีเฉียนอาเซียนมาพาริพิลามเนสส่งจีเลยส่งกันลูกแก่มาเอาไปละส่งกันลูกแก่มาอะไรที่นี่จีมีเนี่ยรอลาเมย์มีลาสันเนียนี่มาอเมริกันอาเซียนสิวเป้ใช่ไหมเนาะมีลาสันเนียนี่มาอเมริกันและอาเซียนสิวใช่ไหมเลยพี่รู้ไหมที่มีลาสันเนียนี่มาในเกี่ยมาที่ว่าเช่นนั้นกูอยากชี้เลยอาเซียนในเงี้ยใจวุ่นจิ๋วกันหรอมีลาสันเนียนี่มันน่ะมาเช่นนี้ลดบทด้วยโซ่มาพี่เด้เนาะเช่นเนี่ยลดตัวมิวสุราการที่จำมาที่ลมิวอาเซียนเนี่ยเป็นตัวประมาณที่สิจำมาสิเก่าสิจำเนี่ยประมาณวันนี้เนาะลดตัวมิวปีสุจำมาไม่ปลุกมีเลยที่จำมาสิเก่าสิประมาณไม่ปลุกมีเลยไม่พอร่างปลุกมีเลยเนาะที่เราพูดจำมาบ่เนาะโอ้ที่เราลุตามุจุนลงทะเลกวางแต่ลุตาจินสานาเท่าทามุสุเรียเขาสิเนี่ยยีลากว่าเฮ้ยไม่เอาปลุกมีเลยไม่เอาปลุกเลยอะตัวรัสเซียนี่เรามาตัวถ้าเช่นเนี่ยลดตัวตัวสูงมีตัวจำไหมเนี่ยมาจะไม่ใช่กองสิกาอาเซียนพูดบอกตุนยิ่งจะดูกว่ากองเดิมมาพอเรกิสานเนี่ยเนี่ยมาบีดิโมกราซีแล้วเนี่ยบอกเนี่ยอย่างยิ่งกิสานดูกว่าซึ่งนี่ต้องมาพิจารณาแล้วมาเลเซียนั่งเงี้ยใจวุ่นจีก้าพี่โอเร่ทำไมป่วยอ่ะไอ้ที่ป่วยมาสัญญาณี่ป่วยมาเลยจูบไปไหนนู่นเลยป่าเลยไหมจีเจไอ้มาเกจาเลยไหมชาจาเลยไหมแล้วคู่อาบานเลยสรุปสิอาเซียนกูอันนี้เพี้ยนเลยเฉยจะตายพี่รู้ไหมจะไม่ใช่กองสิกาอันนี้เพี้ยนหรือปีวาปีดูดูว่าแล้วอาเซียนกูไล่เพี้ยนเลยอาเซียนมาดีจะไม่ใช่กองที่จ้าไปสู้กูเอามีท้าไปกูแล้วต้องมาการเราไม่ยอมเล่นหรอกสู้อีกเรื่องนี้ยังไม่ไปดีจะไม่ใช่กองสิ่งไหนไงยากอะไรเออจะไม่ใช่กองสิ่งเราส่งจ้าเราตัวพับปออะไรเดล่ะดีสุดแต่ดัดลงกูรัสเซียแล้วเอาที่มายอมซาระ
စစ်တပ်တစ်ခုလုံးကိုရုရှားရဲ့လက်အောက်ထဲမှာရောင်းစားတာစစ်တပ်တစ်ခုလုံးကိုရုရှားရဲ့အောက်မှာကျွန်းခံခိုင်းတာသူကလည်းရုရှားရဲ့ကျော်မရောက်နိုင်အောင်စိုးရောရုရှားရဲ့ကျော်နောက်ဆုံးဇလန်အဲ့ဒါပဲဇလန်အဲ့ဒါပဲစစ်တပ်တစ်ခုလုံးကိုရုရှားစီမှာရောင်းစားထားတာစစ်တပ်တစ်ခုလုံးကိုရုရှားစီမှာကျွန်းခံခိုင်းထားတာစစ်တပ်တစ်ခုလုံးကိုရုရှားစီကိုထိုးကျွေးထားတာဒါပဲရုရှားကျူးကိုင်ထားတယ်အခုဒါပဲမြန်မာနိုင်ငံတော့သူအာဏာသိမ်းလို့မရဘာဖြစ်သွားလဲရုရှားရဲ့ကြုံတော့သူဖြစ်သွားတယ်ရုရှားရဲ့ခိုင်ကောင်းသွားတော့ဖြစ်သွားတယ်အခုရုရှားကဒါလုပ်ချင်တယ်ဆိုဒါလုပ်ပေးရတာဒါဖြစ်ချင်တယ်ဆိုဒါလုပ်ရတယ်ဒီကိစ္စလုပ်ပေးပါဆိုသူလုပ်ရတယ်အသေးကြောက်တာနော်ကြောက်မှာပေါ့ဟိုမှာခလုတ်တစ်ချက်နေလိုက်တာနဲ့နေပြီးတော့ပြာကျသွားမယ်လीခလုတ်တစ်ချက်နေလိုက်တာနဲ့ဟိုစစ်တပ်ကသူမှရှိနေတဲ့ဒီစာတင်ဆောင်တွေအကုန်လုံးပြူကြအောင်မယ်လीခလုတ်တစ်ချက်နေလိုက်တာမင်းအောင်လားဖင်ပွင့်အောင်မယ်လीရှင်းတာပဲရုရှားအလိုကိုင်ထားတာအပေကိုင်ထားတာဒီကောင်းနေဒီကောင်းနေကလင်ကကြစ်ဆိုတာလည်းသိပြီးသားဒီဒီကွန်မြူနတီဆိုတာတယောက်နဲ့တယောက်တူးနဲ့တူးတစ္ဆာဖောက်လို့မရအောင်ကိုချိန်ထားတာမင်းအောက်မှာလည်းမိုင်းထည့်ထားတယ်မင်းအောက်မှာလည်းမိုင်းထည့်ထားတယ်ဒါမျိုးချတာဒီကောင်းကြီးကအဲ့တော့ညီမပြည်သူပြည်သားရဲ့တန်ဖိုးနားမလဲဘူးတိုင်းသူတိုင်းသားတွေရဲ့တန်ဖိုးနားမလဲတဲ့အကြမ်းဖက်စစ်ကောင်စီကအခုဆိုလို့ရှိရင်စုပ်လဲယူစားလဲယူရုရှားရဲ့လက်အောက်မှာကျုံဖြစ်သွားပြီရုရှားရဲ့ခိုင်ကောင်းနွားကြီးဖြစ်သွားပြီရုရှားရဲ့ခိုင်ကောင်းအနွားကြီးခိုင်ကောင်းနွားကြီးရုရှားရဲ့အခိုင်ကောင်းနွားကြီးเนาะဖြစ်သွားပြီကဲကျွန်တော်ဒီစကားလေးပြောတာကိုအက်ဒစ်လုပ်တတ်တဲ့သူတွေကအက်ဒစ်လုပ်ပြီးတော့မှ TikTok မှာလည်းတင်လို့ရတယ်ဆိုရှယ်မှာလည်းတင်လို့ရတယ်အချမ်းမက်စစ်ကောင်စီမဲအောင်လိုင်းစိုးဝင်ပြည်ရေးဆိုတဲ့ကောင်တွေအားလုံးကရုရှားရဲ့ခိုင်ကောင်းနွားကြီးဖြစ်သွားပြီမြန်မာနိုင်ငံတော့အုပ်ချုပ်လို့မရညီမပြည်သူလူထုတော့အုပ်ချုပ်လို့မရရုရှားရဲ့ခိုင်ကောင်းနွားကြီးနွားကြီးဟိုကအကုန်ခိုင်မှာရုရှားရဲ့ကျွန်းရုရှားရဲ့ကျုံဖြစ်သွားပြီ။တိတ်ပြောလို့ကောင်းတယ်နော်။မင်းတို့ဟိုဘက်အကြမ်းဖက်စစ်ကောင်စီအတန်းဝဲပန်းကောင်တို့မင်းတို့တက်လာခဲ့။မင်းတို့ live တဲမှာမင်းတို့ဝင်လာခဲ့။ငါတို့ပြောပြီ။မင်းတို့ကရုရှားရဲ့ကျုံ။မင်းတို့ကရုရှားရဲ့ခိုင်ကောင်းနွားကြီး။ဒီနေ့ကနေစပြီးမင်းတို့ဟိုဘက်ရွာကကောင်နေ။ဟိုဘက်အဖွဲ့ရအုပ်စုတွေအားလုံးကိုတစ်ခါလေးပြောလိုက်မယ်။ရုရှားရဲ့ကျုံ။ရုရှားရဲ့ခိုင်ကောင်းနွား။ရုရှားကနေပြောမှရုရှားရဲ့လက်အောက်ကကျုံနေ။မြန်မာနိုင်ငံတော့မင်းတို့အုပ်ချုပ်လို့မရဘူး။ကချင်ကြားကရင်ချင်းပေါင်းပေါင်းခက်ချင်းတိုင်းနဲ့ပြည်နဲ့14ခုလုံးမင်းတို့အကြမ်းဖက်စစ်ကောင်စီတွေအုပ်ချုပ်မရဘူးရုရှားရဲ့လက်အောက်တော့မင်းတို့ကြိုက်ရောက်သွားတယ်နော်ဒါဒီအမှန်တရားပဲအမှန်တရားကိုဖုံးကွယ်ထားလို့မရဘူးနော်ဟုတ်ပြီလားအဲ့တော့ဟိုဘက်ရက်ကွက်ကကောင်နေဘာပြောချင်သေးလဲမင်းတို့ရုရှားကျုံနေရုရှားခံကောင်းတော့လीမဟုတ်ဘူးဆိုလို့ရှိရင်မင်းအောင်လိုက်ရုရှားမှာဘွဲသွားယူတဲ့ဟာကိုပြန်ပြီးတော့ချုပ်ခိုင်းဘွဲသွားယူတဲ့ဟာကိုပြန်ပြီးတော့ဆွဲချုပ်ခိုင်းနောက်ဆုံးရုရှားကမင်းအောင်လိုက်ကိုနော်ပေတွင်းကိုဆွဲခေါ်သွားတာပဲလာกว่าตาကြီးရဲ့ငါနဲ့အတူတူလေကဘာကြီးมาတဲ့အဆုံးထိမိုက်ကြအောင်ဆိုပြီးတော့မှဘွဲ့ပေးလိုက်တယ်။တခါလေတေတွင်းมาခေါ်ပါလေ။ဒိန်ရောမင်းအောင်လားတေးมาမပူနဲ့မင်းတို့အကြမ်းဖက်စစ်ကောင်စီမင်းအောင်လားအခုလူမသိခင်အုပ်ချုပ်ရေးတေးသွားပြီ။လူမသိခင်နာမည်တေးသွားပြီမင်းတို့အကြမ်းဖက်စစ်ကောင်စီနော်လူမသိခင်အုပ်ချုပ်ရေးတေးသွားပြီမင်းတို့အကြမ်းဖက်စစ်ကောင်စီရဲ့ပွားလူမသိခင်မင်းအောင်လိုက်ဒီနာမည်တေးသွားပြီလူမသိခင်မင်းအောင်လိုက်ဒီဂုံတိတ်ခါတွေတေးသွားပြီမင်းတို့အချမ်းမက်စစ်ကောင်စီကဘာတမိုင်းကောင်းမှကြံမှာမဟုတ်ဘူး။ဘာမှကြံမှာမဟုတ်ဘူး။ဟုတ်ပြီလား။လူမသိခင်နာမည်တေးသွားပြီ။လူမသိခင်အုတ်ချုပ်ကြီးတေးသွားပြီ။လူမသိခင်တမတော်နာမည်ကြီးလည်းတေးသွားပြီ။လူမသိခင်တမတော်ဂုံသိခါကြီးကြီးလည်းကျဆင်းသွားပြီ။မင်းတို့အချမ်းမက်စစ်ကောင်စီမှာဘာမှမကြံ။စဉ်းစား။အဲ့ဒါကိုတမိုင်းမှာဘာကြံခဲ့မလဲ။ဘာတွေလုပ်ခဲ့မလဲ။ဟင်။ချက်စရာတိတ်ကောင်းရှက်လာမရှောက်လာမင်းတို့အချမ်းမက်စစ်ကောင်စီဖွဲ့ကြီးအချမ်းမက်စစ်ကောင်စီအောက်မှာကြုံခံနေတဲ့ကောင်တွေမင်းတို့ဘာလဲတိုက်ရဲလာတေးရဲတဲ့ဆိုတဲ့ကောင်တွေအားလုံးကဲအခုတော့ဘာတွေဖြစ်ကုန်ပြီလဲနွားတွေဖြစ်ကုန်တာပေါ့မင်းတို့ကခိုင်ကောင်နွားတွေဖြစ်ကုန်တာပေါ့ခိုင်ကောင်ကြွေးတွေဖြစ်ကုန်တာပေါ့ခိုင်ကောင်လာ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 တွေဖြစ်ကုန်တာပေါ့တိုက်ရဲလာတေးရဲလာဘာညာကွီးကွားနဲ့ပြည်သူလူထုကိုအော်ခဲတဲ့ကောင်တွေအားချုံချခဲ့တဲ့ကောင်တွေအားလုံးမင်းတို့ဘဝတွေဘာဖြစ်ကုန်လဲခိုင်ကောင်နွားတွေခိုင်ကောင်ကြုံနေဟင်မင်းတို့ဘဝတွေဘာဖြစ်ကုန်ပြီလဲလာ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 ကြီးဖြစ်ကုန်တော့ဟုတ်တယ်မဟုတ်လားရုရှားရဲ့ကြုံနေအဲ့တော့နိုင်ငံကြီးကစိတ်ဝင်စားဖို့ကောင်းတယ်အဲ့တော့တီချာပြောမယ်ဆိုလို့ရှိရင်ဒါကျွန်တော်တို့ကြတော့ဒီလိုမျိုး live ကိုတီးတာကျွန်တော်တို့ကသွားတာပေါ့နော်သွားတဲ့ခါကျတော့ပြောစရာတွေကအများကြီးရှိတယ်ဒီအဲသူဒီနေ့ဆိုလို့ရှိရင်ဒါတစ်ခုတည်းကျွန်တော်ကအုံတော့လဲထဲတယ်ဘာဖြစ်နေလဲပြည်တွင်းတရင်းတွေပြည်တွင်းမြန်မာပြည်ဒီတဲမှာကြတော့နိုင်နေဗျာပြည်သူပြည်သားရဲ့အားလုံးက
จำแม่สิ่งกองสิลงว่าตะกางพ่นไปแล้วอธิกะจำแม่สิ่งกองสิดิเบมาตั้วไปลงมาตะกางนี่ตะกางนี่บาบาลงนี่แหละอาเซียนอาเซียนมาตั้วมุ่ยนี่ล่ะอเมညီမပြီမှာတော့လူတွေတက်ပြီးတော့မှအာဆီယံမှာသူကလူသားချင်းစာနာထောက်ထားမှုဆိုတဲ့ခေါင်းစဉ်မှာအစည်းအဝေးသွားတက်နေတာအေးစောက်ရှက်တလားညနေယူဖျက်ရိုက်ပြစ်ချင်တာနော်တကယ်အရှက်မရှိတာတလားမဲဒရိုင်းပြီလုံးမှာမီးတွေရှို့ဒရိုင်းပြီလုံးမှာတောင်းချမ်းပြီးလို့ရှိရင်မဲအာဆီယံမှာခက်တီတီနဲ့ကုတ်လေးဝက်ငကရိုင်းလေးတက်ပြီးတော့မှလူသားချင်းစာနာထောက်ထားမှုဆိုတော့တက်တယ်ဟာစောက်ရှက်မရှိဘူးပါတလားတကယ်စောက်ရှက်မရှိရနော်မဲသူတို့လုံနေတဲ့အရာတွေအားလုံးမြန်မာပြည်သူပြည်သားတွေအားလုံးမသိဘူးများထင်နေလားမသိဘူးခက်တီတီနဲ့ဗျာတကယ်အရှက်မရှိတာလူတွေတက်ဘာတွေတက်နော်အနောက်ကစစ်သားတွေဆိုလို့ရှိရင်အာပြည်သူလူစီကကြက်တွေခိုးစားဝတ်တွေခိုးစားပြီးလို့ရှိရင်လူတွေတက်ရွာတွေမီးရှို့ပြီးလို့ရှိရင်တို့ကအာဆီယံမှာလူသားချင်းစာနာထောက်ထားမှုဆိုင်ရာဆိုလို့မှအစည်းအဝေးသွားတက်ငကရိုင်လေးကလည်းတက်ထားလိုက်သေးတယ်အမေတို့ကလူပေါ့အလေလူပေါ့ဟင်ယူနေမလေးရှားစောက်ရှက်ထခွဲလိုက်တယ်။ဘာဆိုင်လဲ။ဟိုစင်မင်းလုံနေမင်းတို့လုတ်ပုံလုတ်ပေါက်တွေဒီလိုလူတက်ထားတဲ့ကောင်းတဲ့အာဆီယံဒီလူသားချင်းအစည်းအဝေးနဲ့ဘာဆိုင်လဲ။လက်ညှိုးတွေထိုးလာပြီ။စတေးရနေ့မှာပြုလုပ်မဲ့အစည်းအဝေးမှာအာဆီယံအဖွဲ့တွေအားလုံးအလို့သဘောဆွေးနွေးခြင်းညီလာတော့မယ်။လာတော့မယ်။လာပြီ။ပြီးလို့ရှိရင်စတေးရနေ့မှာမင်းအောင်လိုင်းစိုးဝင်ပြည်တဲ့အာဆီယံနေ့တော့မှာဘလို့ပိတ်ကန့်ခံရမလဲဆိုတော့ခင်ဗျားတို့စောင့်ကြည့်လိုက်။ဟမ်အကြမ်းမစစ်ကောင်စီအရှက်မကွဲတဲ့နေရာမရှိဘူးအရှက်ကွဲတယ်ဘာကြောင့်လဲတလားနိုင်ငံကြီးမျိုးစစ်မှန်မှန်လို့နိုင်ငံကြီးမျိုးစစ်မှန်မှန်လို့နိုင်ငံကြီးမျိုးစစ်မှန်နဲ့တမာတမတ်ရှိတယ်တမာတရားရှိတယ်ဆိုလို့ရှင်ခင်ဗျားတို့အကြမ်းမစစ်ကောင်စီဒီဘာလို့လို့အောင်မြင်မယ်ခင်ဗျားတို့အကြမ်းမစစ်ကောင်စီအခုဘာလို့လို့မအောင်မြင်ဘူးခင်ဗျားတို့အကြမ်းမစစ်ကောင်စီကနိုင်ငံကြီးမှာမြုံသွားပြီမြုံသွားပြီဆိုတာကခင်ဗျားတို့ကမမွေးဖွားတော့ဘူးခင်ဗျားတို့ DSA မှာလည်းစစ်သားအသစ်တွေမဝင်တော့ဘူးလူငယ်အသစ်တွေမဝင်တော့ဘူးခုမြန်မာနိုင်ငံမှာ PF PDF ဆိုလို့ရှိရင်တင်တန်းသွားတက်ချင်တဲ့ကောင်းကြီးကတားစီညာပဲဒါ PDF တွေအပွင့်တွေမပေးသေးဘူးအခက်လက်တွေမပေးသေးဘူးကျွန်တော်တို့ဒစိမ့်တွေမပေးသေးဘူး PDF လို့ပြောလိုက်ပြီးဆိုရင်အမလေးတခါလဲသွားပြီးတော့မှတာဝန်ထမ်းချင်တဲ့ကောင်းကြီးကတပုံကြီးတစီကြီးတန်းကြီးအခုခင်ဗျားတို့အကြမ်းစစ်ကောင်းစီဘက်ကစစ်ထဲဝင်ပါဆိုလို့ရှိရင်ဝင်မှုတဲ့အကောလားညိုးညုံသွားတယ်နိုင်ငံကြီးညုံသွားတယ်ခင်ဗျားတို့အကြမ်းစစ်ကောင်းစီเนี่ยปัตตะบรมบดุมาไม่ตั้วတော့မြုံသွားပြီခင်ဗျားတို့အကြမ်းမစစ်ကောင်စီနိုင်ငံကြီးမြုံသွားပြီနိုင်ငံကြီးမှာလုံးဝမမွေးဖွားတော့ဘူးနိုင်ငံကြီးမှာခင်ဗျားတို့အကြမ်းမစစ်ကောင်စီအညွတ်မတက်တော့ဘူးခင်ဗျားတို့တက်မတော့သေးကြီးလဲအညွတ်တုံသွားပြီနှွမ်းသွားပြီနောက်ဆုံးပြပြောလိုက်မယ်ခင်ဗျားတို့တွေဒီပန်းသေးသွားပြီလို့ပြောချင်တာပန်းသေးသွားပြီမင်းအောင်လိုက်ပန်းသေးသွားပြီစိုးဝင်ပန်းသေးသွားပြီနောက်ပြည်တဲ့ရကောင်တွေပန်းသေးသွားပြီခင်ဗျားတို့အကြမ်းမစစ်ကောင်စီပန်းသေးမင်းအွန်လိုင်းမအားလာစစ်ကောင်စီအဖွဲ့တွေဖြစ်သွားပြီခင်ဗျားတို့တွေအားလုံးကပန်းသေးသွားပြီပန်းသေးပန်းညို့အဖွဲ့တွေတတ်မလားပန်းသေးပန်းညို့အဖွဲ့တွေဘာမှတုံ့ဆားလို့မရတော့ရှင်းရှင်းပဲပြောမယ်ပန်းသေးပန်းညို့စစ်ကောင်စီအဖွဲ့နော်အဲ့တော့နာမည်အစ်စ်ပေးလိုက်ပါတယ်ပန်းသေးပန်းညို့စစ်ကောင်စီအဖွဲ့ပန်းသေးပန်းညို့မအားလာအဖွဲ့ပန်းသေးပန်းညို့စစ်ကောင်စီအဖွဲ့ပန်းသေးပန်းညို့မအားလာအဖွဲ့လို့ခေါ်လိုက်နိုင်ငံကြီးမှာမျိုးမအောင်တဲ့ကောင်တွေနိုင်ငံကြီးမှာမျိုးစစ်မမှန်တဲ့ကောင်နိုင်ငံကြီးမှာပေါင်းမိဖြစ်တဲ့ကောင်ကြီးကဆွဲနှုတ်ချင်းခံရတယ်ဆိုတာအဲ့ဒါကိုပြောတာပြင်ဒီကောင်ကြီးမိရှုဖြစ်စီခံရတယ်အတုံးမွေမှုပြည်သူပြည်သားတွေကအခုလေယာဉ်တွေပါတွေစိုက်တယ်မလားကျွန်တော်တို့လူချင်းတဲ့ဟာတွေစံသမားတွေယာပြီးလို့ရှိရင်ကျန်တဲ့အမိုက်တိုက်တွေကိုမိရှုပြလိုက်တော့ပဲဒီအကြမ်းမစစ်ကောင်တွေဖွဲ့မိရှုပါအကောင်လုံးတက်လစ်တို့မလိုလားဘူးအကောင်လုံးအဲ့အဲ့ဒါမျိုးအမိုက်တွေပေါ့အကောင်လုံးအမိုက်တွေအမိုက်တွေအဲ့ဒါမျိုးပြည်သူပြည်သားတွေအားလုံးကိုဒါတို့ကအချင်းမတ်နေပြည်သူပြည်သားတွေအားလုံးအကောင်လုံးကဒီနေ့မင်းတို့အချမ်းမစစ်ကောင်စီကအာဆီယံနဲ့ပတ်သက်ပြီးတော့မင်းတို့တက်လာတဲ့ဟာတွေအားလုံးကဘာအကွက်တွေဘာအကွက်တွေဆိုတော့ပြည်သူပြည်သားတွေအကုန်လုံးကတောက်လျှောက်လိုက်နေပြီ။ဟုတ်ပြီလား။ကဲဒါကတော့ပထမတစ်ပိုင်းအာဆီယံမှာပွဲဆူတယ်ဆိုတဲ့အကြောင်းဖြစ်ပါတယ်ခင်ဗျာ။အဲ့တော့ဒူရီယာပိုင်းကကြတော့ကျွန်တော်တနိုင်ငံလုံးနဲ့ပတ်သက်တဲ့သတင်းလေးကိုကျွန်တော်ဒါအခု speed out လုပ်ပေးမယ်။တနိုင်ငံလုံးနဲ့ပတ်သက်ပြီးတော့ speed out လုပ်ပေးမယ်နော်။မြန်မာနိုင်ငံမှာတရားမဝင်အကြမ်းစစ်ကောင်စီကိုစန့်ကျင်တဲ့ရွာပေါင်းစုံတပိတ်စစ်ကြောင်းကလည်းဒီနေ့ချီတက်ဆန္ဒပြမှုတပိတ်အောင်မြင်ပါတယ်။ရေစကြိုမျိုးနယ်မှာရှိနေတဲ့ကျေးရွာ900ကိုမြန်မာနိုင်ငံမှာတရားမဝင်အကြမ်းစစ်ကောင်စီအဖွဲ့တွေကမိရှုဖျက်ဆီးတာတွေလုပ်သလိုအင်ချီ30နဲ့တော်လုံးမိလောင်ပြာချဆုံးရှုံးခဲ့ရပါတယ်။မေလ10ရက်နေ့ရတဲ့သတင်းလေးပါခင်ဗျ။မကွေးတိုင်းရေစကြိုမျိုးနယ်မှာရှိနေတဲ့ဖြုံဖူးရွာ၊မိဖျားရွာ၊နော်ဘုတ်ကုန်းရွာ၊ကျွဲကုန်းရွာနဲ့မဲကုန်းရွာ9ယောက်ကိုတရားမဝင်အကြမ်းစစ်ကောင်စီတွေကယနေ့မေလ10ရက်နေ့မနက်ပိုင်းကနေစတင်ပြီးတော့မှ
မီးရှို့ပါတယ်ဖျက်ဆီးပါတယ်အင်ဂျီ30နဲ့တောက်လို့မီးလောင်ကျွတ်ဆုံးဆုံးသွားတယ်လို့ဒေသခံပြည်သူတွေထံကနေကျွန်တော်သိရပါတယ်ခင်ဗျာကနေဒေသမှာတရားမဝင်အကြမ်းဖက်စစ်ကောင်စီစစ်တပ်စခန်းဝင်ရောက်စီးနင်းခြင်းခံရတယ်လို့ထီးကြိုက်မှာဆိုလို့ရှိရင်လည်းတရားမဝင်အကြမ်းဖက်စစ်ကောင်စီရင်ထဲမိုက်ဆွဲခံရပါတယ်ဒဝေဒေသမှာစစ်တပ်ပြစ်ခတ်လိုက်တဲ့လက်နက်ကြီးဘုံကြီးကြောင်းဝင်းတွေကိုနောက်ဖုန်ကြီးကြောင်းဝင်းတွေကိုကြားရောက်ပြီးတော့မှပြည်သူတို့အသေးဆုံးမြေတန်းကတော့တပါးတန်းရရရှိခဲ့ပါတယ်ခင်ဗျာဒီမော့ဆုမျိုးနယ်နဲ့ပတ်သက်ပြီးသိရတာကတော့ဒေါ်ငန်ခါကြည်ရွာမှာတရားဝင်အကြမ်းစစ်ကောင်စီတပ်ဖွဲ့တွေကကင်းနီပူပေါင်းတပ်ဖွဲ့များကြားမှာတိုက်ပွဲတွေဖြစ်ပါတယ်။အဲ့ဒီမှာအကြမ်းစစ်ကောင်စီဘက်ကစစ်သား2ဦးတေဆုံးတယ်။ကင်းနီပူပေါင်းတပ်ဖွဲ့4ဦးကတော့ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။အကြမ်းစစ်ကောင်စီဖက်စစ်စစ်တပ်တော်လည်းညိုင်တပိတ်စစ်ကြောင်ကြီးတဲ့ဆန္ဒပြမှုတွေအောင်မြင်ပါတယ်။ရှင်းမပြမှာလည်းအကြမ်းစစ်အာဏာရှင်တော်လည်းရွှေနယ်သေးတပိတ်စစ်ကြောင်ကဆိုလို့ရှိရင်လည်းအင်အားဆက်လက်ပြီးတော့မှတောင်းတင်ပါတယ်။မန္တလေးမှာဒီတရားဝင်အကြမ်းစစ်ကောင်စီနဲ့ပတ်သက်ပြီးတော့မှဒါစစ်တပ်ပြုလုပ်မဲ့ပေါ့နော်။စလုံးပဲတန်ဃာတော်များလုံးဝမတက်ရောက်ဖို့ရန်အတွက်တပိတ်မောက်ဆန္ဒပြမှုကိုတန်ဃာသမဂ္ဂဆရာတော်များကဦးဆောင်ခဲ့ပါတယ်။ပြည်ကြီးတို့ကမှဆရာတော်ကိုလည်းဦးဆောင်ပြီးတော့မှဖက်စစ်စစ်တပ်တော်လည်းကြီးတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ပါလေခင်ဗျာ။လက်နက်မဲ့ပြီးမဲ့တို့အရေးဆိုတဲ့အတန်ကိုမင်းတို့တွေကြောက်နေရမယ်။စာတိုင်းကြိုက်ဆောင်တဲ့လောင်းလုံအာကတကျောင်းသားများစိတ်အနာရှင်ဆက်ကြီးကြီးတဲ့ဆန္ဒပြမှုတပိတ်တွေဆက်လက်ပြီးအောင်မြင်ပါလေ။မုံရွာနဲ့ပတ်သက်ပြီးတော့မှလက်ပရောင်းတော်ဒေသခံပြည်သူများအကြမ်းစစ်အနာရှင်ဆန့်ကြီးတော်လည်းကြီးတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ပါလေ။မန္တလေးမှာကကြောက်စိတ်ကိုဖျောက်ကြမယ်ကြောက်စိတ်ကတ်နေတာဒီစကားစကားကိုတွန်းလိုက်မယ်စာရန်နေကိုင်းဆောင်ပြီးတော့မှအချမ်းမစစ်ကောင်စီစက်ကြီးစာရန်နေချိတ်ဆွဲပြီးတော့မှဆန္ဒပြခဲ့ကြပါရခင်ဗျာထိုင်းနိုင်ငံမှာထိုင်းနိုင်ငံမှာရောက်ရှိနေတဲ့မြန်မာနိုင်ငံသားတွေကအချမ်းစစ်တပ်သွေးစုံဝင်ဖြတ်တောက်ရေးအတွက်အမေရိကန်အစိုးရအနေနဲ့ပေါ့နော် MOGE ကိုပိတ်ဆို့အရေးယူတောက်ဆိုဆန္ဒပြတာတွေကိုပြုလုပ်ခဲ့ပါတယ်ထိုင်းနိုင်ငံမှာရောက်နေတဲ့မြန်မာနိုင်ငံသားများဥဆောင်တဲ့ယနေ့မေလ10ရက်နေ့မှာတရားဝင်အချမ်းစစ်ကောင်စီစစ်တပ်သွေးစုံဝင်ဖြတ်တောက်ရေးအတွက်အမေရိကန်အစိုးရအနေနဲ့ပေါ့နော် MOGE ကိုပိတ်ဆို့အရေးယူရေးတောက်ဆိုဆန္ဒပြခဲ့တယ်လို့သိရပါတယ်ခင်ဗျာ။ချင်းတွင်းမြစ်နောက်ဘက်ကမ်းမှာတပိတ်စစ်ကြောင်းကတော့အမောင်ကျနေတဲ့ငါတို့တိုင်းပြည်ညီညွတ်အားနဲ့ထွန်းလင်းကြဖို့ကြိုးကြော်တန်နေတယ်ပေါ့နော်ဒီတရားမဝင်ဂျမစစ်အာဏာရှင်စက်ကြီးကြီးတဲ့ဆန္ဒပြမှုတပိတ်တွေကိုအောင်မြင်ခဲ့ပါတယ်။ကင်နီရေဘော်တွေကိုလက်နက်တပ်ဆင်ပေးမဲ့ Challenge Campaign ကလည်းကျွန်တော်တို့စတင်နေပါပြီ။အဲ့အတွက်ကြောင့်ကင်နီတွေကိုလက်နက်တပ်ဆင်တဲ့ Campaign မှာလည်းအားလုံးကလည်းအင်တိုင်းအားတိုင်းပါဝင်ပေးကြပါအောင်လို့ဒါကျွန်တော်တို့ဒါတိုက်တွန်းနိုင်ရပါတယ်ခင်ဗျာ။တရားမဝင်အကြမ်းစစ်ကောင်စီစစ်တပ်ထောက်ခံတဲ့သွေးတောက်အဖွဲ့ကပြည်သူဦးကိုတပ်ဖြတ်တယ်လို့လောင်းစွန့်ပြစ်လိုက်ပါတယ်။ကြောက်စဲမှာဆိုလို့ရှိရင်သွေးတောက်အဖွဲ့အမိခံပြီးစက်ကြီးတောင်းတာတွေလည်းရှိတယ်လို့ဒါကျွန်တော်တို့သိရပါတယ်။တရားမဝင်အကြမ်းစစ်ကောင်စီစစ်တပ်တူတဲကပေးမဲ့ဒေါ်လာတန်250ကပြည်သူတွေတတ်မဲ့စစ်လက်နက်တွေဘယ်လောက်ဝင်နိုင်မလဲဆိုတဲ့အကြောင်းတရားနဲ့ပတ်သက်ပြီးတော့မှစကားတွေကျွန်တော်တို့ဒါပြောတန်နေထွက်လာပါပြီ။အဲ့တော့တရားမဝင်အကြမ်းစစ်ကောင်စီကိုတူတဲကပေးမဲ့ဒေါ်လာတန်250ပေါ့နော်။ပြည်တွေတက်မဲ့ဆက်လက်နဲ့တွေဘလောက်ဝယ်ပေးနိုင်မှာလဲဆိုတဲ့ဟာနဲ့ပတ်သက်ပြီးတော့မှအခုဒါကျွန်တော်တို့ဒါစနေပါမယ်အဲ့တော့ဒီ total နဲ့ပတ်သက်ပြီးတော့မှလည်းအကြီးအကျယ်ကိုကျွန်တော်တို့ဒါဟိုရင်ဆိုင်ရမယ်ဟာတွေရှိပါသေးတယ်နော်တပိတ်ချင်းမြို့စူပေါင်းယုံနဲ့ရေကင်းစခန်းကို TPK တော်စင်ရန်ပျောက်ကြားတစ်ဖက်က drone နဲ့ဘုံခွဲတိုက်ခိုက်ခဲ့ပါတယ်မန္တလေးတိုင်းဒေသကြီးတပိတ်ချင်းမြို့နယ်မှာတပိတ်ချင်းမြို့နယ်မှာရှိနေတဲ့ကွက်တိတ်ရက်ွက်မှာရှိနေတဲ့ရုံများအခြေဆိုင်ရာစူပေါင်းရုံဝင်အတွင်းကို drone ဖြင့်ဘုံကျဲတိုက်ခိုက်ခဲ့ပြီးတော့မှသူအင်းနေတဲ့တပိတ်ချင်းအထွက်သူပူစီရန်လှုပ်ဆော်လိုက်တယ်လို့ TPK တောစင်ရိုက်ပြောက်ကြအဖွဲ့ကနေပြီးတော့မှပြောလိုက်ပါတယ်ခင်ဗျာယနေ့မေ10ရက်နေ့နဲ့8နိုင်ဝင်ခြင်းမှာအချိန်မှာစူပေါင်းရုံအဝင်ရှိမြို့တော်ခမ်းမနဲ့စီပင်ရုံအနီးမှာပောက်ကွဲမှုတွေဖြစ်ပွားခဲ့လို့သိရပါတယ်ညောင်မြို့နယ်မှာပင်မတော်ကြီးရွာကိုအကြမ်းမစစ်ကောင်စီစစ်တောင်းထူးဝင်လာပါတယ်စစ်ကောင်စီတပ်ဖွဲ့ကိုနှလုံးလားလူမိုက်ကြီးများအဖွဲ့ကစနိုက်ပါပစ်ခတ်တယ်လို့၃ဖွဲ့ဗိုလ်ကြီးအပါဝင်၅ဦးတေဆုံးသွားတယ်လို့သိရပါတယ်ခင်ဗျာ။စကိုင်းတိုင်းမြောင်မြို့နယ်မှာမဲမတော်ကြီးရွာမှာစစ်ကြောင်းထိုးလာတဲ့အကြမ်းမဲ့စစ်ကောင်စီစစ်တပ်ကိုမေလ9ရက်နေ့မှာမြင်းချန်ခရိုင်အမှတ်၅တိုက်ရင်နှလုံးလားလူမိုက်ကြီးများအဖွဲ့ကစနိုက်ပါတနက်နဲ့ပစ်ခတ်တိုက်ခတ်ခဲ့ပါတယ်။စစ်ကောင်စီဘက်မှ၃ဖွဲ့ဗိုလ်ကြီးတဦးအပါဝင်၅ဦးတေဆုံးပြီးတော့မှ၃ဒဏ်ရာရှိခဲ့ပါတယ်ခင်ဗျာ။နှလုံးလားလူမိုက်ကြီးအဖွဲ့ခန္ဓာနေပြီးတော့မှသိရတာဖြစ်ပါတယ်။မန္တလေးမှာဆိုလို့ရှိရင်တော့ဒီတရားမဝင်အကြမ်းဖက်စစ်ကောင်စီစစ်တပ်ကတန်ငါအပါ1264ပါဆွန်းဆန်စိန်လောင်းလူပွဲကျင်းပရင်သူတို့စီစဉ်နေပါရဲ့အဲ့တော့လူသက်သမားတွေလူသက်ခေါင်းဆောင်တွေကလေးတွေတက်တက်ကောင်တွေကဆွန်းဆန်စိန်လောင်းပွဲတွေကိုစီစဉ်နေဆိုတော့ဒါယူနေကြလားမသိဘူးเนาะတပိတ်မောက်ဆန့်ကျင်ရဲ့တန်ငါသမကမန္တလေးဆရာတော်တွေကကြီးညာနေပါတယ်เนาะအဲ့တော့အကြမ်းဖက်စစ်ကောင်စီကတကယ်သူတို့လူလဲတက်တယ်ပြလို့ရှိရင်ဒီသာသနာတွေကိုလည်းတော့နေပါမှာသူတို့မဟုတ်တယ်လို့ဘာလို့လူနဲ့သူတို့ပြန်လုပ်တယ်เนาะတကယ်အဲ့လိုချက်မပြည့်တဲ့အဖွဲတွေကိုအဲ့လိုချက်မပြည့်တဲ့ဒီအကြမ်းစစ်ကောင်စီရဲ့လက်အောက်မှာနေကြတဲ့ကောင်တွေကလည်းဒါချက်မပြည့်တဲ့အဖွဲတွေပဲเนาะဟုတ်ပြီလား
မလေးတန်ခါသမကတပိတ်စီကြောင့်ဆရာတော်များဆင့်အာနာရှင်စံကျေလူချောင်းမှုတပိတ်တွေအောင်မြင်ခဲ့ပါတယ်။လောင်းလုံးမှာအချမ်းဆင့်အာနာရှင်တော်လန်ရေးကျောင်းသားပြည်သူများချီတဲ့ဆန္ဒပြမှုတပိတ်တွေပုံမှန်အောင်မြင်သလိုရည်စထူမှာဆိုလို့ရှိရင်ကြေးရွာ900ကိုတရားမဲ့အချမ်းဆင့်ကောင်းစီစစ်တကမီးရှို့နေပါတယ်။ယခုလက်ရှိအချိန်မှာတော့ရောင်းလုံးကျိုးကထွက်ပြေးနေရပါတယ်။မကွေးတိုင်းရည်စထူမြို့နယ်မှာရှိနေတဲ့ဘုံတော်ပြေကိုဘူကုန်းနဲ့မဲကုန်းဖြုံဘူးနဲ့မိဖုရားကျွော်မှာကိုအချမ်းဆင့်ကောင်းစီစစ်တကမေလ10ရက်နေ့နေ့ပိုင်းမှာစတင်ဝင်ရောက်ပြီးမှဆင်းနေခဲ့ပြီးတဲ့အတွက်ကြောင့်ရောင်းလုံးကျိုးထွက်ပြေးတိတ်ချောက်နေရပါတယ်။နေမြေကတရင်အရင်မြစ်တရားကျွန်တော်တို့ဒါသိရတာဖြစ်ပါလေရှုဘူကလမကလမလက်ကောက်ကြရွာကိုမိရှုခဲ့တဲ့အကြမ်းမဆစ်ကောင်စီစစ်တပ်စစ်ကြောင်းဒရုန်းဖြင့်ပုံကျက်ခံရပြီးတော့မှအကြမ်းမဆစ်ကောင်စီဘက်က၃ဦးသေဆုံးခဲ့ပါလေစကိုင်းတိုင်းရှုဘူမြို့နယ်ကလမလက်ကောက်ကြရွာကိုမိရှုဖျက်ဆီးခဲ့တဲ့အကြမ်းမဆစ်ကောင်စီစစ်ကြောင်းကိုမေလ9ရက်နေ့မိုးလွယ်2နာရီခွဲမှာကြောက်ခွဲတောင်ပေါ်မှာရောက်ရှိနေတဲ့အချိန်တွင်မှပဲဒေသခံကာကွယ်တပ်တွေကဒရုန်းနဲ့ပုံကျက်တိုက်ခတ်ခဲ့တဲ့အတွက်ကြောင့်အကြမ်းမဆစ်ကောင်စီဘက်က၃ဦးသေဆုံးခဲ့တယ်လို့မီဒီယာပြောကြားတစ်ဖက်တစ်ခန်းနေပြီးတော့မှသိရပါတယ်ခင်ဗျာကလေးမျိုးနယ်တောင်ပိုင်းကျွန်တော်တို့ရေရှင်ရွာတိုက်ပွဲမှာပေါ့နော်အကြမ်းမဆစ်ကောင်စီဘက်မှစစ်သား14ဦးထပ်မံနေတိုက်ဆုံပြီးတော့မှ PDF 2ဦးကြာဆုံးပါတယ်အကြမ်းမဆစ်သားများရေရှင်ရွာကိုမီးရှို့နေတယ်လို့သိရပါတယ်ခင်ဗျာအင်းတို့ရဲစခန်းမှာတဲ့လက်နက်များနောက်ကြီတော်ကြီးစံထောင်းကြီးအပါဝင်ခဲယမ်းပစ္စည်းများတဲဆောင်လာတဲ့စီဒီယံဝင်တဲ့ရဲ3ဦးကိုဒါစိတ်ချမ်းသာတဲ့ရွေးချယ်တဲ့ဆန္ဒအတိုင်းဆောင်ရွက်ပေးနေတယ်လို့တော့ဒါကျွန်တော်တို့သိနေရပါတယ်ဖကမှာတော့ဆေးရနာရှင်စံကျင်ရေးလူတပိတ်စစ်ကြောင်းကဆက်လက်ပြီးတော့မှပုံမှန်တိုင်းအောင်မြင်နေပါတယ်။ဆေးရနာရှင်ထုတ်ချရင်လည်းစစ်ချုပ်ပညာရေးစံကျင်မင်္ဂလာတော်ဘာကတကျောင်းသားများ YPS ပေါ်မှာပြည်သူများကိုလှုံ့ဆော်ဆန္ဒပြမှုတွေလည်းအောင်မြင်တယ်လို့သိရပါတယ်။ရန်ကုန်မှာတော့တိမ်မမကြောက်လို့ PDF လမ်းပေါ်မှာရှောက်နေတဲ့တော်လန်တော့အချောက်စမ်းချိတ်ဆွဲပြီးတော့မှအောင်မြင်တယ်လို့သိရပါတယ်။ချက်ထုံနဲ့ပတ်သက်ပြီးတရားမဝင်အချက်မဲ့စစ်ကောင်စီရဲ့ရိတ်ခါပို့စစ်ရင်နာကို KNL ပြူဝန်တစ်ဖက်ကနှစ်ချိန်မိုက်ခွဲပြစ်ခတ်တိုက်ခဲ့ခဲ့ပါတယ်။စစ်ကားတစ်စီးထိမှန်သွားတယ်လို့သိရပါတယ်ခင်ဗျာ။ကလေးမျိုးနယ်တောင်ပိုင်းမှာတိုက်ပွဲတွေညာအပီးမှာပေါ့နော်အချက်မဲ့စစ်ကောင်စီစစ်တပ်နဲ့ပြူစော်တိတွေကမိတင်ရှုမှုကြောင့်ရှာဖို့ကြိုးရမှာနေအိမ်106လုံးထပ်မံပြန်ကြတယ်လို့သိရပါတယ်ခင်ဗျာ။ပဲခူးတိုင်းပြူးမျိုးနယ်မှာခန်းလာရငါတန်ရင်မှုနဲ့ညောင်ပင်သားရဲစခန်းမှုပေါင်းတိမောက်ကိုများခွင့်ပြုတယ်လို့ခလာရငါတိမ်မှုတန်တလ330ပေးတိမောက်ကိုကများဖြတ်တန်းခွင့်ပြုနေတယ်လို့သိရပါတယ်။ပဲခူးတိုင်းဖြူမျိုးနယ်မှာခလာရငါတိမ်မှုနဲ့ညောင်ပင်သားရဲစခန်းမှုပေါင်းပြီးတော့မှတရားမဝင်တိမောက်ကိုတိမ်မှုတွေပြုလုပ်နေပါတယ်။ခွင့်ပြုချက်ရှိပြီးတော့မှခလာရငါတိမ်မှုတန်တလ330ပေးရတစ်ဆင့်ဆင့်လက်စားငွေစားပြီးတော့မှတိမောက်ကိုကဖြတ်တန်းခွင့်ရနေတယ်လို့ဒါကျွန်တော်တို့သိရပါတယ်ခင်ဗျာ။ရှိဘူးမြို့နယ်မှာဆိုလို့ရှိရင်တော့အကြမ်းမဆစ်ကောင်စီစစ်တပ်နဲ့ဒေသကာကွယ်တပ်ဖွဲ့များကြား3ရက်ကြာတိုက်ပွဲတွေဖြစ်ပါတယ်။အကြမ်းမဆစ်ကောင်စီဒီဘက်ကနေပေါ်မှာ18ဦးလောက်သေဆုံးပါတယ်။အကြမ်းမဆစ်တပ်ကဒေသခံ30ခန်းကိုစစ်ဝတ်ဆောင်များဝေခိုင်းပြီးတော့မှလူသားတိုင်းအဖြစ်ပြုလုပ်တာတွေလည်းရှိနေတယ်လို့လည်းဒါကျွန်တော်တို့သိရပါတယ်။အကြမ်းမဆစ်ကောင်စီစစ်တပ်ကိုစမ်းကျင်နေတဲ့ရောက်ပါဆုံးတပိတ်စစ်ကြောင်းစာလင်းကြီးမြို့နယ်မြောက်ဘက်ခြမ်းနဲ့ရင်းမဘက်အရှိဘက်ခြမ်းရောက်ပါဆုံးတပိတ်တွေကလည်းအောင်မြင်ခဲ့ပါတယ်ခင်ဗျာ။မောင်ရမျိုးအထင်ကြီးကကန်စလုတ်ရေးတကူမှာအကြမ်းဆစ်အာနာရှင်စက်ကြီးစာရန်ချိတ်ဆွဲဆန္ဒပြမှုတပိတ်တွေအောင်မြင်ပါတယ်။နော်စကိုင်းတိုင်းမုံရမျိုးနယ်ရဲ့အထင်ကြီးရနေရာတစ်ခုဖြစ်တဲ့ထန်းစလုတ်ရေးတကူမျိုးနယ်မှာအခြေခံပညာကျောင်းများတမကလူငယ်များဦးဆောင်ပြီးတင်းစားဆရာကြီးဟန်တာဝရီဦးဝင်းတင်ရန်ပြောစကားတစ်ခုဖြစ်တဲ့တိုင်းပြည်အပေါ်မှာဆစ်အာနာရှင်တွေရဲ့ကျေးဇူးမူးလို့တောင်ရှူစရာမရှိဘူးစာရန်ကိုချိတ်ဆွဲပြီးတော့မှအကြမ်းဆစ်ကောင်စီစက်ကြီးဆန္ဒပြမှုတပိတ်တွေအောင်မြင်ခဲ့ပါတယ်။အမရပူရရွှေကျက်ရဖေဟာအစုံညောင်ရင်တုံးပွဲမဖြစ်မနေချင်းမရဲ့ကျေးရွာ73ရွာကိုအချမ်းမဆစ်ကောင်စီစစ်တပ်ကချင်းချောက်ပြီးတော့မှလက်ရှိချိန်မှာပြရားပေးနေပါတယ်။စစ်တပ်နဲ့လည်းပြေးမယ်ဆိုတော့မှချင်းချောက်ပြီးတော့မှသူတို့ချိန်ပေါင်းနေတာရှိနေတယ်လို့သတင်းရရှိထားပါတယ်ခင်ဗျာ။ခင်းလင်းမှာပစင်ချောင်းကျေးရွာကိုဒေသခံများရဲ့အိမ်မွေးချက်များကိုလိုက်လံဖမ်းဆီးနေတဲ့အချမ်းမဆစ်ကောင်စီတပ်ဖွဲ့ကို YDF ခင်းလင်းနဲ့ရွှေစုံညိုတပ်ဖွဲ့တွေကဝင်ရောက်ပစ်ခတ်ပါတယ်စစ်သားတွေတေဆုံထိခိုက်မှုရှိနိုင်တယ်လို့ဒါကျွန်တော်သိရပါတယ်ရှိဘူးမှာရှိနေတဲ့ကျွော်ရတရားမှာအချမ်းမဆစ်တက်ကိုစမ်းကျင်ပြီးတော့မှအန်ယူဂျီကိုထောက်ကန်ကြအောင်ဆန္ဒပြမှုတပိတ်တွေအောင်မြင်ခဲ့ပါတယ်။အင်းလေးဒေတာမှာပြည်သူစစ်ကောင်းဆောင်ရင်းမြင့်နဲ့တာသမတ်ဖြစ်တမတ်ဖြစ်သူကိုဒေတာပြောက်ကြအဖွဲ့ကပြစ်ခတ်ရှင်းလင်းနိုင်ခဲ့ပါတယ်။ရှမ်းမြင့်နဲ့တောင်ပိုင်းရွှေညောင်ရွှေမြို့မှာပေါ့နော်။အင်းလေးဒေတာမှာရှိနေတဲ့အချမ်းမဆစ်ကောင်းစီလက်ပါစီလှုပ်ရှားနေတဲ့ပြည်သူစစ်ကောင်းဆောင်ရင်းမြင့်နဲ့တမတ်တော်ဆက်တဲ့ကျော်စွာကိုမေလ9ရက်နေ့နေ့မှာတန်တောင်ဈေးမှာပြစ်ခတ်ရှင်းလင်းလိုက်တဲ့ဆိုတဲ့ကြောင်းဒေတာပြောက်ကြတဲ့အဖွဲ့EFG ကနေပေါ်မှာတရားဝင်သတင်းထုတ်ပြန်ထားပြီးသွားပြီဖြစ်ပါခင်ဗျာ။မိလ3ရက်နေ့ကအကြမ်းမဆစ်ကောင်စီရဲ့ရှေးဝိုင်းတိုင်းစစ်တပ်နာချုပ်တိုင်မူဘိုချုပ်နေလင်းအောင်နဲ့အဖွဲ့ကဦးရမြင့်တို့နှစ်ဦးအပါအဝင်အင်းလေးပြည်သူစစ်တပ်ဖွဲ့ဝင်များနဲ့တွေ့ဆုံပြီးတော့မှ PDF များရဲ့လှုပ်ရှားမှုအခြေအနေတွေကိုစောင့်ကြည့်တာလေ။
တရင်ပူလာရင်ပြီးလို့ရင်စီခိုင်းခဲ့တယ်လို့သိရပါတယ်။ဒေတာအရင်မြင့်ထန်ကနေတော့ကျွန်တော်ဒါသိရပါတယ်။အဆိုပါနေ့တွင်ဦးကျဲမြင့်နဲ့တမတ်တို့ကိုရှင်းလင်းဖို့ကြံစီခဲ့ပေမဲ့အခါအခွင့်မသိတဲ့အတွက်ကြောင့်မီလာ၉ရက်နေ့မှာရှင်းလင်းနိုင်ခဲ့ခြင်းဖြစ်တယ်လို့ဒါ GAFG ထန်ကနေတော့မှသိရပါတယ်ခင်ဗျာ။တနင်္လာနေ့တိုင်းလောင်းလုံးမှာဆေးအာဏာရှင်ဆန့်ကျင်လူလူသွေးဇနပြောင်းမှုသွေးတွေအောင်မြင်သလိုရှုခုကြည့်ရမှာဆိုလို့ရှိရင်အချက်မဲ့ဆေးအာဏာရှင်ကိုဆန့်ကျင်ပြီးတော့မှာအန်ယူဂျီကိုသာထောက်ခံကြောင်းဇနပြောင်းမှုသွေးတွေအောင်မြင်ခဲ့ပါတယ်။အဲ့တော့အခုကျွန်တော်ဒီမှာပေါ့ကျွန်တော်ဒါအချက်မဲ့ဆေးကောင်စီမဲအောင်လာဘာနဲ့အသက်ရှူနေတယ်လဲ။အဲ့တော့တွင်းနဲ့ထက်တဲ့ gas gas တွေနဲ့အသက်ရှူနေပါတယ်။မအားလိုက်အသက်ရှူပေါက်ကပိတ်ကနီနီဖြစ်နေပြီ။အဲ့တော့သူ့ကိုအသက်ဆက်ရှူခွင့်ပေးမဲ့ဒေါ်လာတန်220ကိုပြင်သစ်ရေးနဲ့ကုန်ပြီးတူတယ်။ပြီးတော့မယ်ဆိုတော့လည်းကျွန်တော်သိနေတယ်။အဲ့တော့ USD 250ကဘာတွေလွတ်လို့ရလဲ။အဲ့တော့တမီလေးသားလေးကစပြီးဘိုးဘွားအထိပေါ့နော်တနိုင်ငံလုံးမှာရှိနေတဲ့ပြည်သူတယောက်ချင်းစီကိုကြည်စံ၈တောင်းနဲ့ပြတ်တက်နိုင်တဲ့ငွေတွေဖြစ်နေတယ်။အဲ့တော့ရှေ့တန်းကလူငယ်တွေကိုတိကျနဲ့ခလုတ်လေးနှိပ်ပြီးတော့မှဘုံကျင်းနိုင်တဲ့လင်းစက္ကနစီဝယ်လို့ရတဲ့ငွေတွေဖြစ်နေတယ်။အဲ့ဒီပတ်စံတွေကမအားလားစီရောက်ရင်ကျွန်တော်တို့ခင်ဗျားတို့အသက်တွေကိုရန်ဆက်ရှာမယ်။အဲ့တော့ဒါဆိုဘယ်လိုတားဆီးကြမလဲ။အဲ့တော့အားလုံးကညီညွတ်စွာနဲ့တားဆီးရရမှာကမအားလားရဲ့ရေနံ gas လုပ်ငန်းကိုပိတ်ပစ်တောက်ဆူတဲ့လက်မှတ်ထိုးလှုပ်ရှားမှုတွေမှာပါဝင်ပေးပါမိသားစုနဲ့မိတ်ဆွေတွေကိုလည်းဖိတ်ပါဒါပေမဲ့အကြောင်းအရာအပြည့်စုံနဲ့ပတ်သက်ပြီးမှခြေညာချက်ထုတ်ထားတဲ့လင်းနေတဲ့မှာဝင်ပြီးတော့မှကျွန်တော်တို့အားလုံးကဝင်ရောက်ပြီးတော့မှလက်မှတ်ထိုးပေးကြဖို့အတွက်အထူးပဲဒါတိုက်တွန်းလိုက်ပါတယ်ခင်ဗျာမင်းလားအမှတ်30ကောက်ခွဲပစ္စည်းထုတ်လို့ရေးစိုင်းအောင်မှာတက်ချက်ကြီးစီးစီးနဲ့လုတ်တယ်လို့သိရတယ်လို့ပြည်သူ့ဘက်ကိုခေါ်လွန်လာပါတယ်လွတ်မြောက်နေမျိုးကိုပို့ဆောင်သွားမှာဖြစ်ပါတယ်ခင်ဗျာတရားမဝင်အကြမ်းဖက်အာဏာသိမ်းပြီးနောက်ပြည်သူတပ်တန်းကျော်နေရဆုံးခွာထွက်ပြေးပြီးတော့မှပြည်သူ2962ဦးကိုအကြမ်းဖက်ကောင်စီကတပ်ဖြတ်ပါတယ်နေအိမ်13266လုံးကိုအကြမ်းဖက်ကောင်စီကမြန်မာနိုင်ငံမှာမီးရှို့ဖျက်ဆီးထားပါတယ်ခင်ဗျာတနိုင်ငံလုံးမှာဆိုလို့ရှိရင်တော့အကြမ်းဖက်ကောင်စီကနေ့စဉ်ရက်ဆက်အယောက်80ကျော်ဝန်းကျင်လောက်ကျဆုံးမှုတွေရှိနေပါတယ်နော်အဲ့တော့ဒါဒီအကြမ်းဖက်ကောင်စီနဲ့ပတ်သက်တဲ့သတင်းတွေဖြစ်တယ်အဲ့တော့မိဘပြည်သူများခင်ဗျာကျွန်တော်တို့ဒီအကြမ်းဖက်ကောင်စီနဲ့ပတ်သက်ပြီးတော့မှအာဆီယံမှာပွဲဆင်နေရဆိုတဲ့အကြောင်းလေးကိုနည်းနည်းလေးအောက်အုံတော်ထဲမှာထည့်ထားပေးပါအဲ့တော့အာဆီယံမှာအကြမ်းဖက်ကောင်စီရဲ့ဒီပွဲဆင်နေတဲ့လူသားချင်းစာနာထောက်ထားမှုဆိုတဲ့ခေါင်းစဉ်ကြီးကိုလိမ့်ညာပြီးတော့မှအစိုးရတွားတက်နေပါတယ်ကဲကလေးတွေကပြောကုန်ပြီနော်လူသက်ကောင်တွေကလူသားချင်းစာနာထောက်ထားမှုဆိုတဲ့ခေါင်းဆောင်ရင်းနဲ့လိမ့်ညာပြီးအာဆီယံကိုအစိုးရကိုအာဆီယံကိုခွေးတို့ဘက်ကနေဝင်တိုးနေတဲ့အခြေအနေပါနော်အဲ့တော့17ရက်နဲ့12ရက်နေ့မှာဒီကောင်တွေပိတ်ကန့်ခံရလိမ့်မယ်ပွဲရလှလိုက်မယ်ကြည့်နေပါကျေးဇူးတင်ပါတယ်အားလုံးအဲ့တော့မကြိုက်ရင်လည်းလစ်ပေါ့ဗျာကိုရင်အော်ကျွန်တော်ကလေးများမှကြိုက်တာဘာဖြစ်လဲဆိုတော့တချို့သောအရာတွေကတောက်လျှောက်ကျွန်တော်တို့ကနေ့တမင်မှာပြောတဲ့အရာတွေအားလုံးတစ်ခုတည်းကိုပြောသွားတာမဟုတ်အများကြီးပြောသွားတာတရင်နေဆိုလို့ရှိရင်လည်းတနိုင်ငံလုံးအကြောင်းအရာတွေကိုပြောသွားတာနိပြောသွားတယ်ဆိုတဲ့အခါမှာရှီမာပဲကြာမာပဲဒါတော့မှကျွန်တော်ကချုပ်ထားတာအစတော့ဆိုလို့ရှိရင်ဒီကျွန်တော်တို့မနက်2နာရီမှပြီးတယ်နော်တရင်တွေကိုသေးသေးချာချာပြောလို့ရှိရင်အသေးစိတ်တွေအချက်လက်တွေပါကျွန်တော်တို့ပြောမယ်ဆိုမနက်2နာရီမှပြီးတယ်မြန်မာနိုင်ငံတရင်ကဖြတ်တောက်လို့ဒါအမြင်ဒါချုပ်လိုက်တာတရင်ကိုအချင်းချုပ်ကိုကျွန်တော်တို့ကချုပ်ပြီးပြောလို့ဒီလောက်ပဲဖြစ်နေတာအသေးစိတ်ရွာတွေနမယ်တွေဒေတာတွေလမ်းတွေအတိအကျတာအကုန်လုံးရွတ်လိုက်မယ်ဆိုလို့ရှိရင်နော်ကျွန်တော်တို့မနက်2နာရီလောက်မှပြီးလိမ့်မယ်တရက်တရက်ကလေဟုတ်ခင်ဗျာမနာလို့မနေနဲ့နော်အလေဒီမျက်မှန်လေးကဒီမျက်မှန်လေးကအော်စီယာအလှရှင်ပါခင်ဗျာအော်စီယာအလှရှင်ကနေပြီးတော့မှပြီးထားတာပါအဲ့တော့အော်စီယာအလှရှင်ကိုအထူးကျေးဇူးတင်ပါတယ်အဲဒီနေ့ပဲတို့လှုပ်ပေးပါတယ်အဲတခါလေးပဲတို့ပြောပြလိုက်တယ်เนาะဒါအော်စီယာအလှရှင်ကိုအထူးကျေးဇူးတင်ပါတယ်အော်စီယာအလှရှင်ကြောင့်ပါကျေးဇူးအများကြီးတင်ပါတယ်เนาะအဲ့တော့အားလုံးကျေးဇူးတင်ပါတယ်เนาะသူ့ရဲ့သတင်းတွေကိုဟုတ်လားမဟုတ်ဘူးလားဆိုတာတေးချေရစုံစမ်းလေ့လာပြီးမှပြောပါရက်သူ့ရဲ့သတင်းတွေကိုဟုတ်လားမဟုတ်လားဆိုတာစုံစမ်းလေ့လာပြီးမှပြောပါရက်မင်းတို့အကြမ်းဖက်စစ်ကောင်စီအဖွဲ့ရကောင်နေအရေးချင်းမရှိဘူးငါလောက်ငါလောက်အရေးချင်းမရှိဘူးငါတော်မှတနိုင်ငံလုံးသတင်းတွေသိတယ်ငါတော်မှအာဆီယံမှာမင်းတို့အကြမ်းဖက်စစ်ကောင်စီစောက်ရက်ခွဲတာငါသိတယ်မင်းတို့မသိဘူးမင်းတို့နေတိမြန်မာရဲ့ live အောက်မှာနေတိမြန်မာရဲ့မစင်လာစားနေကြတာဟာလားကြားလားအခုလို comment မျိုးတွေမင်းတို့လာပြီးတော့မှ comment မှန်းလာဘာနဲ့တူလဲတလားနေတိမြန်မာရဲ့မစင်တွေကိုလာစားနေတာအဲ့ဒါနဲ့အတူတူပဲငါတနိုင်ငံလုံးအကြောင်းငါသတင်းတွေပြောပြီးသွားပြီအာဆီယံမှာမင်းတို့အကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့ဟာတွေငါပြောသွားပြီကမ္ဘာသတင်းတွေလည်းငါပြောသွားပြီအကုန်လုံးငါပြောသွားပြီ
မင်းတို့မင်းတို့កောင်នេះបាណែទូលេះဆိုនេតិញញមាយេមិនសិនឡាសារ៉ាណែទូលេះណោមនេតិញញមាយេមិនសិនលីណែសារ៉ាណែអឌុឌុវេចាឡាမင်းတို့មកអាយេឈិមិឈូអសွမ်းសាមិឈូនេតិញញមាអានយូជីយ៉ាថោតេស្តេតមិននេះអកុងផាត់ដែរដុកទ័រសាសាបេណៃងានបွားលេះបារីលោតលេះអកុងងាស្តេតមិនអកុងផាត់ដែរអកលុងកွက်ចាងងានមិនផោអកុងផាត់ដែរអាយងងាអ៊ុនណោថេមកលេះបារីឈីតលេះဆိုលុឈីအကြမ်းမဲ့စစ်ကောင်စီဒီအာနာသိန်းကြောက်ကကဘာပံကဖြတ်ထားပြီးတာမင်းတို့အကြမ်းမဲ့စစ်ကောင်စီကကဘာပံကအတိမဲ့ပြူထားတဲ့ကောင်မဟုတ်ဘူးရှင်းလားကဘာကုံတဲ့ဌာနကလည်းမင်းတို့လက်မခံတာဘူးရှင်းလားရှင်းလားအဲအဲ့တော့တည်တည်ချာချာလေးလာပါတည်တည်ချာချာနဲ့ပြန်ပြောပါအဲ့ဒါကိုကျွန်တော်အရင်နဲ့ဒါကိုရှင်းလင်းပြပြောပြချင်တယ်။နောက်ပြမကျွန်တော်ပြောတဲ့အခါမှာအများကြီးကျွန်တော်ကချုံရတော့ပေါ့အချက်လက်တွေကိုကျွန်တော်ကချုံရချုံပြီးတော့ဗျမချုံမဲ့နဲ့ကျွန်တော်ပြောလိုက်မယ်ဆိုရှင်မနက်နှစ်နာရီမှပြီးရယ်မနက်နှစ်နာရီမှမဟုတ်ဆိုကျွန်တော်ဒီအလုပ်ကကျွန်တော်တို့လုတ်တက်ဘယ်လိုပြောမလဲဒါကပြည်သူတယောက်အနေနဲ့လုံရတော့မယ်ဆိုပြီးတော့မှဒီအချက်မဲ့စစ်အာဏာရှင်တွေတရားမဝင်အာဏာသိမ်းပြီဆိုကြတဲ့ဟာမြန်မာနိုင်ငံမှာရှိနေတဲ့မြောက်ဝီနဲ့မြန်မာရုပ်မြေတညာလုံရဘူးကျုံကြည်လို့မရတော့ဘူးဆိုတာကျွန်တော်တို့သိလာတယ်။လုံးဝအားကိုးလို့မရတော့ဘူးဆိုတာလည်းသိလာ။သိလာတဲ့အတွက်ကြောင့်ကျွန်တော်တို့တွေကဘာလို့ရလဲဆိုလို့ရှိရင်ဒီအကြမ်းမဲ့စစ်အာဏာရှင်တွေတရားမဝင်အာဏာသိမ်းပြီဆိုကြတော့ကျွန်တော်တို့မှနောက်ဆုံးကျွန်တော်တို့မပြောတတ်ဘူးနော်။ကျွန်တော်တို့လက်ရင်းနဲ့ရေးတယ်။လက်ရင်းနဲ့ရေးပြီးကျွန်တော်တို့ဘဝတွေဖျက်ဆီးခဲ့တယ်။အဲ့လက်ရင်းနဲ့ရေးတဲ့အဆင့်ကိုအရင်ဆုံးပြန်ဖျက်သားရတယ်။လက်ရင်းနဲ့ရေးတဲ့အဆင့်ကိုကျွန်တော်ကဖျက်ဆီးပြီးတော့မှကျွန်တော်တို့ကမပြောတတ်သေးတဲ့အခါကျတော့ projector slide ကိုထိုးပေးပြီးတော့မှသတင်းပေါင်းစုံကျွန်တော်တို့ပြပေးခဲ့ရတယ်။ဘာကြောင့်လဲဆိုတော့အဲ့တော့မြန်မာနိုင်ငံမှာအကြမ်းစစ်အာဏာရှင်ကသူကဒီဟိုဟာတွေလောက်တာလေဗာလေအဲဒီအင်တာနက်တွေအကုန်လုံးဖြတ်တောက်ပြီးတော့မှတနိုင်ငံလုံးကိုအကြမ်းဖတ်နေတာလေအကြမ်းစစ်ကောင်စီကအကြမ်းဖတ်နေတဲ့အခါကျတော့ကျွန်တော်အဲ slide လေးတွေနဲ့ပြပေးတယ်သတင်းပေါင်းစုံပြပေးတယ်အဲ့လိုမျိုးဘဝတွေကနေကျွန်တော်တို့ကဖြတ်တန်းခဲ့ရတယ်အဲ့လိုမျိုးတွေပြီးတော့မှအဲ့ဒီမှာမှကျွန်တော်တို့တွေအားလုံးကဒီသတင်းတွေပြောတဲ့အားတွေကိုတေချာကြည့်ရပြီးလို့ရှိရင်ပြောတယ်ပြောနေနောက်ဆုံးပိုင်းမှာပြောရသွားတယ်ဒါပဲဘယ်သူမှမလုပ်တတ်ပါဘူးဒါပေမဲ့နိုင်ငံကိုချစ်လာတယ်ပြည်သူကိုချစ်လာတယ်ဆိုလို့ရှိရင်တော့ဒါပြောတယ်မလုပ်တတ်ဘူးဆိုတာမရှိပါဘူးနောက်ဆုံးနိုင်ငံကိုချစ်လာတယ်ပြည်သူကိုပြောတယ်ဆိုလို့ရှိရင်ချစ်လာတယ်เนาะအဲ့တော့ကျွန်တော်တို့အစတော့ကပြောတဲ့ live တွေဆိုလို့ရှိရင်ကြည့်ကြည့်လိုက်ပါကျွန်တော်တို့ရာဒါဟိုပြောပုံစုပုံနေဆိုလို့ရှိရင်ဒီလောက်တော့မတော့ဘူးကျွန်တော်မှအများကြီးအခက်ခဲဒါပေမဲ့အခုနောက်ပိုင်းကကျွန်တော်တို့ကပြောလုံးလို့ဘာတွေဖြစ်လာလဲဆိုလို့ရှိရင်ဒီနေ့မှဆိုလို့ရှိရင်ဒါအချက်ကအဓိကကြတယ်အဲ့ဒါကိုအရင်ဆုံးပြောပေးတယ်တနိုင်ငံလုံးမှာနိုင်ငံကြီးရတော့နိုင်ငံကြီးဖြစ်နေကြတာလေအများကြီးဒါပေမဲ့ဘယ်အချက်ကအဓိကကြနေလဲအကြမ်းမဲ့စစ်ကောင်စီကဘယ်နေရာမှာသွားလိမ့်နေတယ်အကြမ်းမဲ့စစ်ကောင်စီကတနေ့တနေ့မလိမ်ရရင်ဒီကောင်ကထမင်းစားမအိမ်မဝင်ဘူးမင်းအောင်လိုင်းကမင်းအောင်လိုင်းတို့စိုးဝင်းတို့ပြည်ရေးလူဆိုတာတနေ့မှတစ်ခုတော့သူတို့လိမ့်တယ်တနေ့မှတစ်ခုတော့ခိုးချောင်ခိုးဝဲလုတ်တဲ့ကောင်ကြီးအဲ့တနေ့မှဒီကောင်နေဒီဘာခိုးချောင်ခိုးဝဲလုတ်တယ်လဲဘာလိမ့်တယ်လဲအဲ့ဒီအချက်တစ်ချက်ကိုကျွန်တော်ကဆွဲထုတ်တယ်ရအောင်လဲဆွဲထုတ်လဲရအောင်လဲစောင့်ကြည့်ရအဲ့ဒါဂလင်ညာပဲဒီအကြမ်းမဲ့စစ်ကောင်စီအာဆီယံမှာလူအခွင့်ရေးလူသားချင်းစာနာထောက်ထားတယ်ယူနေလားမသိဘူးမြန်မာနိုင်ငံမှာရွာတွေမီးရှို့တယ်အခုကျွန်တော်ဖတ်ပြပေးခဲ့တယ်ရွာတွေမီးရှို့တယ်လိပ်စာတွေအတိအကျကျွန်တော်အကုန်လုံးပြောပြပေးခဲ့ရွာတွေမီးရှို့တယ်ဒီအကျွာတွေမီးရှို့တယ်အကုန်လုံးကိုဖျက်ဆီးခဲ့အဲ့လိုမျိုးဖျက်ဆီးတဲ့ကောင်တွေကအာဆီယံမှာခိုးချောင်ခိုးဝဲနဲ့ဟိုသူတို့တွေကတွားပြီးတော့မှအော်အစီဝေးသွားလောက်တယ်ဗျာအစီဝေးသွားတက်တယ်လူသားချင်းစာနာထောက်ထားမှာလိန်ပြီးညာပြီးတော့မှဖြီးပြီးတော့မှအာဆင်မှာအစီဝေးသွားတက်တယ်ဆိုတော့ကြည့်ပါအောင်အာဖြစ်တယ်လားအဲ့လိုလိန်ညာနေတဲ့ခေါင်းဆောင်အောက်မှာစစ်တက်တာဝန်နေထမ်းဆောင်နေတဲ့ကောင်ကြီးအားလုံးခဏမရှက်ဘူးလားလူလိန်လူညာခေါင်းဆောင်တယောက်ရဲ့ဦးဆောင်မှုအောက်မှာခင်ဗျားတို့ရှိနေမှာမရှက်ဘူးလားအာဆင်တော့မှတက်လိန်ရဲလဲတဲ့ရဲတဲ့ဆိုတဲ့တတိကတော့နည်းနည်းနော်နော်ဆောက်ရှက်မှမဟုတ်တာဒီကောင်ကြီးနော်ပြုရှင်မြန်မာနိုင်ငံအာဏာမသိမ်းနိုင်ဘူးတကယ်လည်းမသိမ်းနိုင်ပါဘူးပြည်သူပြည်သားလည်းမပြောပါဘူးပြုရှင်ရုရှားရဲ့လက်အောက်ကိုကြားရောက်နေရုရှားရဲ့လက်အောက်မှာအမင်းအောင်လိုက်ခွေးဖြစ်နေတယ်ရုရှားရဲ့လက်အောက်မှာစိုးဝင်းခွေးဖြစ်နေတယ်ရုရှားရဲ့လက်အောက်မှာအကြမ်းမဲ့စစ်ကောင်စီတွေကခိုင်းကောင်းနွားတွေဖြစ်နေနွားတွေရုရှားရဲ့လက်အောက်ထဲမှာပါတယ်အဲ့တော့အားလုံးကအဲ့ဒါလေးတွေကိုသဘောပေါက်ပါအဲ့ဒီအချက်လက်တွေကိုသဘောပေါက်ရုရှားရဲ့လက်အောက်ထဲမှာကိုကြာရောက်နေရုရှားရဲ့ဥဆောင်မှုအောက်မှာဒီကောင်တွေကရှုံးနေဒါပဲပေါ်ပါမြန်မာဒီကောင်တွေပြတ်တုံနေမင်းအောင်လိုက်ပြတ်တုံနေ
ဆက်ပြီးတုတ်စီရမယ်နောက်ဆုံးအဲ့တော့အာနာရှင်အချင်းချင်းအာနာရှင်အချင်းချင်းတရားစီရင်သွားလိမ့်မယ်ကျွန်တော်ပြည်သူလူထုကဇွဲလျှော့စရာမလိုဘူးဆက်ပြီးတော့မှတိုက်ပွဲဝင်သွားဖို့ပဲတော်လှန်သွားဖို့ပဲအာနာရှင်အချင်းချင်းတရားစီရင်သွားလိမ့်မယ်အာနာရှင်အချင်းချင်းတတ်ဖြတ်တဲ့ကိစ္စတွေနဲ့ဒီကောင်တွေတုံးလိမ့်မယ်မရောက်လိုက်ကိုရုရှားကင်ထားပြီးသားဟုတ်ပြီလားအဲမင်းအွန်လိုင်းရဲ့ငယ်ပါကိုရုရှားကင်ထားပြီးသားစိုးဝင်းရဲ့ငယ်ပါကိုရုရှားကင်ထားပြီးသားအကြမ်းမဆစ်ကောင်စီရဲ့တစ်ခုလုံးရဲ့စစ်ရေးဆိုင်ရာကွန်ရက်တွေအားလုံးစနစ်တွေအားလုံးကရုရှားကင်ထားပြီးသားမင်းတစ္ဆာဖောက်ကြည့်လိုက်တယ်တခါလဲထုတ်လေးတစ်ချက်နှိပ်လိုက်တာနဲ့မင်းအွန်လိုင်းတစားစီဖြစ်သွားမယ်တစားစီစုပ်ပြတ်တတ်သွားမယ်အဲ့ဒီလိုမျိုးအချိန်ကြီးထိကိုကောင်းနေတရားကြာရောက်သွားလိမ့်မယ်။နော်ဟုတ်ပြီလား။အဲ့တော့ကျွန်တော်ခင်ဗျားတို့ကြိုက်တဲ့အောက်တန်းကြတဲ့ comment တွေခင်ဗျားတို့လာမှတ်ကျွန်တော်အဲ့ဒါတွေဂွေးမဆိုင်ဘူး။ကျွန်တော်ကအုံနောက်ထဲမှာအဓိကအချက်ကိုပဲကျွန်တော်ပြောသွားတာ။အဲ့ဒါပြောရဟုတ်ပြီလား။အဲ့တော့ခင်ဗျားတို့အချမ်းမဆစ်ကောင်စီဘက်ကကောင်တွေကကြိုက်တဲ့အောက်တန်းကြတဲ့စိတ်ဓာတ်တွေနဲ့လာပြီးတော့မှ comment မှတိုက်ခိုက်ကျွန်တော်ဂွေးမဆိုင်ဘူး။ကျွန်တော်ပြောသွားတဲ့အချက်အလက်တွေကအရေးကြီးတဲ့အကြောင်းတရားလေးတွေကိုကျွန်တော်ပြောသွားတယ်။ကျွန်တော်လမ်းကြောင်းနဲ့ကျွန်တော်ပြောနေဟာရည်နဲ့ကျွန်တော်ဘာပြောနေလဲဆိုတဲ့အရာကိုကျွန်တော်အကောင်းကောင်းသိနေပြီ။နော်ဟုတ်ပြီလား။သိနေပြီ။အဲ့တော့ခင်ဗျားတို့အဖွဲ့တွေအားလုံးကရုရှားရဲ့ကြုံဖြစ်တယ်။ရုရှားရဲ့ခိုင်ကောင်းတော်တွေဖြစ်တယ်။ရုရှားလက်အောက်မှာကြာရောက်နေတာ။အခုအဲ့ဒါပဲပြောမှာငါတို့ကရုရှားရဲ့ကြုံနေရုရှားရဲ့ခိုင်ကောင်းတော်တွေရုရှားရဲ့ခွေးတွေရုရှားရဲ့ခွေးတွေရုရှားရဲ့နွားတွေရုရှားကြုံနေဟမ်ရုရှားရဲ့ဒုမနာသားတွေအဲဟိုဟိုတရက်ကပြောတယ်မှာအောင်မင်းရဲ့ဒုမနာသားမဟုတ်တော့ခုကြတာမင်းတို့မင်းအောင်လိုင်းတို့စိုးဝင်းတို့ပြည်ရေးတို့မင်းတို့စစ်တပ်ကကောင်နေအော်ရုရှားရဲ့ဒုမနာသားတွေရုရှားရဲ့ဒုမနာသားတွေရုရှားနဲ့ဘာနဲ့ဆက်ပြီးမွေးလာတဲ့ကောင်နေလည်းမသိဘူးနော်ရုရှားဒုမနာသားတွေအဲ့တော့ပြောပြီးဆွဲပြီးရုရှားဒုမနာသားတွေမင်းတို့ဘယ်သူတွေနဲ့ဘာတွေနဲ့ပေါင်းဆက်ပြီးမွေးလာတဲ့ကောင်နေလည်းမသိဘူးရုရှားဒုမနာသားတွေမျိုးမစစ်တဲ့ကောင်နေလို့ငါတို့ပြောလို့ရပါโอเคดาเวลีมินุบาပြောခြင်းနေလဲมินุစစ်တက်ဘကကောင်နေဘာပြောခြင်းလဲဘာအောက်တန်းကြတဲ့စိတ်တက်နေငါတို့လာပြီးတိုက်ခတ်ခြင်းနေလဲငါတို့မှာအဖြစ်ရှိပြီးသားมินุကရုရှားရဲ့ဒုမနာသားတွေရုရှားရဲ့မျိုးမစစ်သားတွေมินุမြန်မာပြည်သားစစ်လို့ရှိရင်မြန်မာပြည်ကိုချစ်တဲ့စိတ်ရှိရမယ်လေကြံစည်ဖြစ်လို့ရှိရင်မြန်မာပြည်ဘက်မှာယက်တည်ရမယ်မြန်မာပြည်သူလူထုဘက်မှာယက်တည်ရမယ်มินุမျိုးမစစ်ဘူးရုရှားရဲ့ဒုမနာသားတွေဖြစ်နေလို့မင်းတို့မျိုးမစစ်တာငါတို့ရုရှားလို့ပြောလိုက်ပြီဆိုရင်မင်းတို့နာနေပြီတဆက်ဆက်ပဲရုရှားဒုမနာသားတွေရုရှားကြုံနေရုရှားရဲ့ခိုင်ကောင်းသွားတယ်အခုမြန်မာနိုင်ငံတောင်မှအုပ်ချုပ်နိုင်မှုရုရှားလူအတ္တကိုတဲကြီးမဲကြီးလိုက်ရှာပေးနေရတယ်ရုရှားလူချင်းတဲ့ဟာတွေကိုမင်းတို့တဲကြီးမဲကြီးလိုက်ရှာပေးနေရတယ်ရုရှားရဲ့လူအင်တွေကိုမင်းတို့လိုက်ဖြည့်ဆည်းပေးနေရတယ်မြန်မာနိုင်ငံမင်းတို့ဘာလဲတံတားတစ်စင်းတောင်မှမဖောက်နိုင်တဲ့ကောင်းတွေကွာမျိုးဆောင်တံတားတော့မှမင်းတို့မဖောက်တတ်တဲ့ကောင်နေကွာ။နော်အပေါ်လိုင်းကြီးနေနော်မိုင်ပေါင်း450လောက်ဝေးတဲ့အပေါ်လိုင်းကြီးအောက်လိုင်းကြီးတော့မှမဖောက်လို့တတ်တဲ့ကောင်နေကွာ။အဲ့တော့အထင်ကိုမကြည့်တာကွာ။အထင်ကိုမကြည့်ရ။ရုရှားကျွန်နေရုရှားခိုင်းကောင်းတော်နေရုရှားခွေးရုရှားမျိုးမစစ်တီ။ဟင်။မင်းတို့အချမ်းမဆစ်ကောင်စီမင်းအောင်လိုင်းတို့စိုးဝင်းတို့ပြည်ရေးယူတဲ့ရုရှားဘောတော်တော်ကြိုက်တယ်ထင်တယ်ငါထင်တာတော့။ရုရှားဘောတော်တော်ကြိုက်တယ်ထင်တယ်။ရုရှားမှာရုရှားဖြစ်နေတယ်ဆိုတော့မင်းတို့အချမ်းမဆစ်ကောင်စီကရုရှားဘောတော်တော်ကြိုက်ပုံရတယ်ရုရှားဘောဟင်အဲ့တော့ရုရှားဘောရုရှားဘောတော်တော်ကြိုက်နေတယ်ဟုတ်လားရုရှားဘောတော်ကြိုက်ရန်လာတွေ့တယ်ရန်လာတွေ့တယ်မှာတယောက်ကရန်လာတွေ့ဟမ်ဒေါ်ဂျူလာဘာလာညာလာတော့မသိရုရှားဒုမနာသားလေးဟမ်ရုရှားနွားတွေရုရှားခိုင်းကောင်းနွားတွေရုရှားကျွန်နေဒါကြည်ထားနော်ဒေါ်ဂျူးဆိုတာအဲရုရှားရဲ့မျိုးမစစ်ဟာလေးတွေ့ဘူးလားဒေါ်ဂျူးဆိုတာဒါအဲရုရှားမျိုးမစစ်တွေရုရှားကနေမွေးထားတဲ့ခွေးတွေရုရှားနဲ့ခွေးနဲ့ပေါင်းပြီးဆက်ပြီးမွေးလာလို့ဒေါ်ဂျူးဆိုတာဖြစ်လာတာအဲကြည်ကြရုရှားလို့ပြောလိုက်တာ ਨੇ နားတယ်လေအော်တိုမက်တစ်သူနားတယ်ကြည်မြန်မာပြည်သားဆိုနားစရာလို့လားဘာမှမနားစမလို့သူကသူရုရှားလို့ပြောလိုက်တာ ਨੇ လာနာပြီးကျွန်တော်လာဆဲအဲ့တော့ရုရှားနဲ့ခွေးနဲ့ရုရှားခွေးနဲ့ပေါင်းပြီးဆက်ပြီးမွေးလာလို့ဒေါ်ဂျူးဆိုတာဖြစ်လာက
ကျွန်တော်မြန်မာပြည်သားမိုင်ကျွန်တော်ပြောတာနားစရာတစ်စက်မှမရှိဘူးလေ။ तू ကရုရှားလို့ရုရှားကိုကျွန်တော်ပြောတဲ့အခါကျတော့ तू ကနားတယ်။နားတဲ့အခါကျတော့ तू ကကျွန်တော်လာပြီးဒီမှာလာဆဲ။အဲကြောင့်မြို့ तू ကရုရှားနဲ့ရုရှားခွေးနဲ့ပေါင်းပြီးဆက်ပြီးမွေးထားတာ။ရုရှားခွေးနဲ့ပေါင်းပြီးဆက်ပြီးမွေးထားပြီးတော့မှဒေါ်ဂျူးဖြစ်လာ။ဟုတ်တယ်။ကျွန်တော်ရုရှားအကြောင်းပြောတာလေ तू မြန်မာပြည်သားဆို तू နားစရာအကြောင်းဘာမှမရှိဘူးလေ။မြန်မာပြည်သားဆိုလို့ရှိရင် तू ဘာမှအေးစေးစေးဖြစ်ရမယ်လေ။သိရမလား?အခုရုရှားအကြောင်းပြောတဲ့အခါကျတော့ तू နားတယ်တဆက်ဆက်နားတယ်တဆက်ဆက်ဤတယ်တဆက်ဆက်တုံပြီးတော့မှအားကြောင်းပြောရုရှားခွေးနဲ့ပေါင်းပြီးဆက်ပြီးမွေးလာလို့ညူးမစစ်ဖြစ်ပြီးတော့မှအခုမြန်မာပြည်သားတွေကိုပြန်ကိုက်မြန်မာပြည်သူပြည်သားတွေကိုခွေးလို့ဝက်လို့ခွေးတော့မှအစင်နှံရှုံမယ်နော်အဲ့လိုပြန်ဟောင်းတယ်အဲ့စဉ်းစားကြည့်တော့ဒေါ်ဂျူးဆိုတာအဲ့အစင်တန်းလာတယ်အဲ့လိုမျိုးတွေကလာတယ်နော်ဟုတ်ပြီလားအဲ့တော့မင်းတို့ရဲ့အစင်တန်းကြီးကဘာတွေလဲရုရှားခွေးရုရှားကျွန်းရုရှားမျိုးမစစ်ကနေမွေးလာတဲ့ဟာတွေကြားလားမင်းအောင်လိုင်းတော့မှရုရှားရဲ့လက်အောက်ကိုကြားရောက်နေတာမင်းအောင်လိုင်းတို့စိုးဝင်တို့ရုရှားဘောပဲမာနေတာမင်းအောင်လိုင်းနဲ့စိုးဝင်ကရုရှားဘောမာပြီးလူဖြစ်နေတာအော် sorry လူဖြစ်နေတာတော့မဟုတ်ပါဘူးခွေးဖြစ်နေတယ်လို့ပြောတာအဲ့တော့ဒါတွေအားလုံးကနှဲ့နှဲ့ချွတ်ချွတ်နဲ့ကျွန်တော်တို့တွေအားလုံးကဒါပြောလို့ရပြီဟုတ်ပြီလားနှစ်နှစ်ချွတ်ချွတ်နဲ့ကျွန်တော်ပြောလို့ရပြီနှစ်နှစ်ချွတ်ချွတ်နဲ့ဒီအကြမ်းမတ်စစ်ကောင်စီအဖွဲ့တွေကိုကောင်းကောင်းဖဲ့လို့ရပြီရှင်းရှင်းပဲရုရှားခွေးဒီနေ့ကနေစပြီးတော့မှစစ်ကောင်စီအဖွဲ့တွေကိုဘယ်လိုခေါ်မလဲရုရှားခွေးတွေလို့ခေါ်မယ်ရုရှားကျွန်းတွေလို့ခေါ်မယ်ရုရှားရဲ့ခိုင်ကောင်းနွားတွေလို့ခေါ်မယ်အဲ့တိုင်းပဲပြောပါအာနာဇာလို့တကယ်လည်းဟုတ်တယ်လေရုရှားခွေးရုရှားခိုင်ကောင်းနွားရုရှားကျွန်းဒါကြောင့်သူတို့ရဲ့ဒီစီးရေးဆိုင်ရာကွန်မြူနတီအကွန်ရက်တွေအားလုံးကရုရှားထိန်းချုပ်ထားပြီးပါပြီအရရှာခွေးရုရှားကျုံနေရုရှားခိုင်ကောင်းသွားတယ်ရုရှားအတွက်ဆိုအကုန်လုံးပြီးတယ်အဲ့လိုမျိုးအဲ့လိုမျိုးရုရှားကျုံနေရုရှားခွေးရုရှားခိုင်ကောင်းသွားတယ်ကြီးထားကြပါဂျေဇုတင်ပါတယ်ကဲပြန်ဆောင်ကြမယ်နော်